萨玛，约书亚玛萨玛，你耶利哥没有讲的过，对不对？没有登台伯的阿罗马，哎呀呀，得古罗阿片，登耶的出来讲的，讲到说，伢伊表个家了喏。哎喽，那过了，就第二三张片的，第二六级吧，第二六级。那教我讲到说，summary 里那那表皮嘛，哎，他讲那边 discussion 边都到喏。第二六级 judge。대아두지 마사가로 뚜여 삼보가로 대아두지 마사로 피아드킹가 란웨다레 카드로보마 다바묘다리고 퀸뷰라이데 드로고 닌세레 드로 나온다야레 오히데카 피아가 뚜예가오니 띠어띠어 보카이비로 뺨게에떼나보노 아라아라 짜오 အဲ့တော့ကျွန်တော်တို့တစ်ခုလေးမှတ်လို့ရတာတော့တရားသူကြီးက23ယောက်လောက်ရှိတယ်။ဆိုတော့ပေါ်ရဲ့ epistle 23ဆောင်နဲ့တွဲပြီးမှတ်ထားလိုက်ရင်တော့ရပါတယ်။နော်သူကတရားသူကြီး23ယောက်လောက်ရှိတယ်။ဒါပေမဲ့ကျွန်တော်တို့အများအားဖြင့်ကြဲကြဲပြန့်ပြန့်ပြောထားတာတွေကတော့ဂီတောင်တို့ဒီဖတ်တာတို့ရှန်ဆုံတို့အဲ့ဒါတွေကိုပဲပို့တည်တာ။တကယ်တော့ဒီမှာအများကြီးဩတန်ยีလာတို့ရှိတယ်အေဟုဒါတို့ရှိတယ်ဒီဘောရာရှိတယ်ဘာရက်ရှိတယ်အေပဇံရှိတယ်အေလုံရှိတယ်အာပဒံရှိတယ်စသဖြင့်ပေါ့လေရှန်ဂါရှိတယ်နောက်ဖြိနှိပ်တဲ့လူမျိုးတွေကလည်းတစ်မျိုးတစ်မျိုးစီအဲ့တော့ဒီတရားသူကြီးမတ်စာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နည်းနည်းလေးသိရမယ်အချက်လေးပေါ့အချက်လေးကတော့ကျွန်တော်နည်းနည်းပြန်လေးပြောမလဲဆိုတော့တရားသူကြီးနဲ့ပတ်သက်ပြီးတော့ပါသူ့ရဲ့ရည်ရွယ်ချက်ကတော့သူ့ရဲ့အဓိကတော့ဣသေလလူမျိုးတွေလမ်းလွဲတယ်ဘုရားသခင်ကသူတို့လမ်းလွဲသွားတယ်တပါးမျိုးသားတွေညှင်းဆဲတယ်ဘုရားကိုပြန်អော်တယ်ဘုရားကအောဘွေရခေါင်းဆောင်တွေလွတ်ပြီးတော့ကဲလွတ်တယ်နောက်တစ်ခေါက်ပြန်လမ်းလွဲတယ်ဘုရားကိုအော်တယ်လမ်းလွဲတယ်တပါးမျိုးသားတွေသူတို့ကိုညှင်းဆဲတယ်အော်တယ်ဘုရားကဲတယ်အဲ့ဒီအရာကြီးတွေပဲအကုန်လုံးကအဲ့ဒါတရားသူကြီးကပရမလမ်းလွဲတယ်တပါးမျိုးသားတွေသူတို့ကိုနိုင်စားတယ်ဒုက္ခရောက်တဲ့ခါအော်တယ်ဘုရားပြန်ကဲတယ်နောက်တစ်ခေါက်ပြန်လမ်းလွဲတယ်ဒုက္ခရောက်တဲ့အော်တယ်ဘုရားသူရေကောင်းနောက်တယောက်ကိုရွေးကောက်တယ်ကဲတယ်အခိုက်အတန့်တစ်ခုကျမ်းမှာချမ်းသာကြတယ်ပျော်ရွှင်ကြတယ်နောက်တစ်ခေါက်ပြန်လမ်းလွဲတယ်တပါးမျိုးသားတွေပြန်ညှင်းဆဲတယ်ဒုက္ခရောက်တဲ့ကပြန်អော်ហិតတယ်ဖះကဲတယ်အဲ့ဒီ၄ခုပဲပတ်ချလဲနေရဒီတရားသူကြီးမဆာတော့เนาะ main လေးကတော့အဲ့ဒါပဲသူရဲ့ character ပေါ့သူရဲ့လက္ခဏာတွင်ပြင်လက္ခဏာအဲ့လိုအဲ့ဒါပဲနောက်စုစုပေါင်းတရားသူကြီးကတော့23ယောက်လောက်ရှိတယ်။နောက်ကျွန်တော်တို့တစ်ခုကလေဒီတရားသူကြီးမှတ်စာကချမ်းပြူစုတဲ့လူကတိတိကျကျကျွန်တော်တို့ဟိုမသိရဘူး။အဲ့ဒီမှာကျွန်တော်တို့အဲအဲ့ဒီမှာတွေ့တဲ့အတိုင်းပဲသူစကောပေါ့။သူတို့ကတစ်ချိန်ပြီးတော့ဒီလိုစကောပဲဖြစ်နေတာ။နော်။ silent ဖြစ်တယ် suffering ဖြစ်တယ်ဘုရားပြန်ကယ်တင်တယ်ဘုရားထောက်ပံ့တယ်ပြန်ကယ်တင်တယ်သူတို့ကဒီအရာတွေနဲ့ပဲသူတို့ဘဝကလဲနေရဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်เนาะအဲ့တော့အဲ့ဒီမှာကျွန်တော်တို့သိရတဲ့အချက်လေးတွေကတော့အဲ့ဒီမှာဒီ major တွေသူပေါ်ပြထားတယ်မှာဟုတ်ပါထိုးပြထားလို့ကျေးဇူးတင်တယ်ဗောနော်အဲ့ဒီမှာထိုးပြထားတဲ့နေရာတွေမှာကျွန်တော်တို့ကြည့်လို့ရှိရင်အချိန်ကာလကိုကျွန်တော်တို့အဲ့ဒီမှာအခန်းကြီးအရာသူကပြောထားတယ်စုစုပေါင်းအခန်းကြီးတရားသူကြီးမဆာကအခန်းကြီးစုစုပေါင်းဘယ်နှခန်းလဲဆို20နော်
sorry ကျွန်တော်တစ်ချက်ပြန်သိစိတ်ပြန်ကြည့်လိုက်အဲ21ပေါ့21က21ကတော့ဗင်ယာမိန်တွေကိုသူကမိမတွေပြန်ရှာပေးတဲ့ဥစ္စာလေသူတို့အမျိုးချင်းချင်းစစ်တိုက်လို့ဟိုဟိုအမျိုးသမီးကိုယ်ပျောက်ခံနေထိဖြတ်သွားတဲ့အတွက်ကြောင့်ပွဲအပြန်မှာမိမတွေကိုဖမ်းပြီးတော့အာဟိုလောက်ခိုင်းတဲ့ဥစ္စာလေးတွေပေါ့နော်အဲ့တော့တရားသူကြီးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့မဆာနဲ့တွေ့တက်ပြီးတော့ကျွန်တော်တို့ပြန်စဉ်းစားပြီးတော့လေ့လာတဲ့ဥစ္စာပေါ့အဲ့ဒီမှာ12 judges ဒီပါမယ့်ကျွန်တော်က73ပြောတာကရှမွေလကိုပြောတယ်ရှမွေလကတော့ the last ပေါ့သူကဘာလဲဆိုတော့တရားသူကြီးလည်းဟုတ်တယ်ဘုရင်ရဲ့ transition မှာသူကအဓိကပါတဲ့လူဖြစ်တဲ့ရှမွေလပေါ့နော်အဲ့ဒါကိုကျွန်တော်တို့မှတ်ထားဖို့လိုတယ်တကယ်ဒီထက်မှာပေါ်ပြလာတော့အဲ့ဒီမှာ12ယောက်အတနေလာရဲ့အေဟုဒရဲ့ရှန်ဂါရဲ့ဒီဘောရာရဲ့ဘာရက်ရဲ့ဂီဒောင်ရဲ့တိုလာရဲ့ဂျဲလ်ရဲ့ဂျေဖတာရဲ့အက်ဇမ်ရဲ့အလုံရဲ့အပဒန်ရဲ့ဆမ်ဆုတ်ရဲ့သူက12 judges 12ယောက်ဒါပေမဲ့သူကဒီတရားသူကြီးကကျွန်တော်တရားသူကြီးကိုဒီလိုနားလည်လို့ရတယ်ယောရှုနဲ့ဘုရင်ရဲ့ဂျားထဲမှာကျူးလူမျိုးတွေကိုဥဆောင်တဲ့အဖွဲ့ဟုတ်တယ်ကျွန်တော်တို့သိရဲ့အဂရုပိထီတော့တည်တယ်ကျွန်တော်ယောသအဖြစ်ရောက်သွားတယ်အေသေလလူမျိုးရဲ့တမိုင်းကိုတော့နည်းနည်းကျွန်တော်တို့ကတော့အလွတ်လေးနည်းနည်းတော့ရနေရပါတော့နော်ဒါ Old Testament theology နဲ့လည်းနည်းနည်းဆိုင်လို့ဟောမှာအာဗြဟံကိုဘုရားသခင်ရွေးကောက်တယ်ကပောက်ကျမ်းခန်းကြီး7မှာရေလွှမ်းမိုးပြီးနောက်ပါပေါ့အာဗြဟံရဲ့သားအေဇက်အေဇက်သားအေတောယာကုတ်အေတောထားလိုက်ယာကုတ်ယာကုတ်သား12ယောက်သမီး1ယောက်အဲ့ဒီ12ယောက်ကနေပြီးတော့မှအေဂရုပီကိုရောက်သွားတယ်။နောက်ကျတော့ယောတတ်နေရာမှာမာနာရှီနဲ့အေဖရိမ်ဝင်လာတယ်။နော်။နေမွေခွဲတဲ့အခါမှာလီဝိကတော့နေမွေပိုင်ဆိုင်မှုမရခဲ့ဘူး။အဲ့ဒါနေပြန်ထွက်လာတဲ့အခါမှာယော်ဒန်မြစ်မကူးခင်တိမောရှေဦးဆောင်တယ်။ယော်ဒန်မြစ်ကူးပြီးတဲ့အခါမှာယောရှုဦးဆောင်တယ်။အော်ယောရှုမတ်စာကတော့ယောရှုတည်သွားပြီယောရှုမရှိတော့အဲယောရှုနဲ့အေသေလလူမျိုးတွေရဲ့ဘုရင်စနစ် kingdom system ကိုမရောက်သေးဘူးအဲ့ဒီဂျားထဲမှာဒီတရားသူကြီးတွေကအုပ်ဆိုးတာဖြစ်တယ်အဲ့လိုကျွန်တော်တို့ကနားလည်ရမယ်နော်ဟုတ်ပြီအဲ့တော့အော်တာနဲ့ပတ်သက်လို့ကတော့တဲ့ဟိုကမရှိဘူးတဲ့သူကအော်တာကိုတိတိကျကျပြောလို့မရဘူးလေဒါပေမဲ့ဒီစာရေးသားတဲ့အချိန်ကအများဖြင့်တို့တတ်မှတ်တာတော့ဟောရှောလိုမုန်ရှောလိုမုန်တော့ဖြစ်သွားပြီရှောလိုမုန်မဟုတ်ဘူးအေသေလလူမျိုးတွေရဲ့ပထမဘုရင်ရှောလုနန်းထိုင်လာတဲ့အတော်တွင်းမှာရေးတာဖြစ်နိုင်တယ်အချိန်ကာလပေါ့အချိန်ကာလဘာဖြစ်လို့လဲဆိုသူအချက်၃ချက်ပေးတယ်တရားသူကြီးမဆာမှာဗာတွေ့ရလဲဆိုရှမွေလနဲ့အေလိတို့အချိန်လိုက်ရှိလောမျိုးမှာဗြဟ္မဉ္စတ္တာကိုတည်ဆောင်ပြီးနောက်ပိုင်းရေးသားခဲ့ခြင်းဖြစ်တယ်ဆိုတဲ့အကြောင်းကိုပေါ်ပြထားတာတွေ့ရတယ်ပြီးတော့တရားသူကြီးမဆာကိုရေးသားတဲ့အခါကဘယ်လိုရေးသားဆိုထိုကာလ၌ဣတိလရှင်ဘုရင်မရှိဘူးဆိုတဲ့စကားလုံးတစ်လုံးပါတယ်နော်အာတရားသူကြီးမဆာ16 6 18 19 21 25ပါထိုကာလနဲ့ရှင်ဘုရင်မရှိဘူးလို့ပြောတဲ့အတွက်ကြောင့်တို့ဘုရင်ပထမဦးဆုံးရတဲ့ကာလမှာရေးထားတဲ့အတိတ်ပဲလေးနည်းနည်းပေါ်တော့ပေါ့ထိုကာလမှာဘုရင်နေမရှိဘူးဆိုတာမျိုးသူကရေးထားတာကိုစာထဲမှာပါတာအဲ့တော့သူကတရားသူကြီးခစ်ကုန်ပြီးတော့ရှောလူပထမဦးဆုံးဘုရင်ဖြစ်လာတဲ့အချိန်မှာအဲဒီခါမှာ complain လုပ်ထားတဲ့သဘောရှိတယ်တဲ့နောက်ပြီးတော့နပတ်သုံးချက်ကယေဘုဒိလူတို့ကိုဂျေရုရှလင်မြို့မှာမနှင်ထုတ်နိုင်သေးသောအချိန်တွေဖြစ်ကြောင်းတွေ့ရတယ်လားတရားသူကြီးမဆာ21 105ခုနှစ်ကိုတွဲပြီးတော့ကြည့်လိုက်တဲ့အခါမှာဒါကြောင့်မို့အစာရေးတဲ့လူကတော့တိတိကျကျ mention နာမည်ကို namely ဖော်ပြလို့မရပါဘူးမြဲ
အချိန်ကာလကတော့တရားသူကြီးတွေရဲ့နောက်ဆုံးရှမွေလာနဲ့ရှောလူကိုဘုရင်တင်လိုက်တဲ့အချိန်ကြာလောက်မှာဖြစ်နိုင်တယ်ဆိုပြီးတော့မှမိသားချက်ကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့သူ့ရဲ့ရည်ရွယ်ချက်ကတော့ခဏပြောသလိုပေါ့အာဖះလိုင်းကနေလွဲချော်သွားတယ်တဘာမျိုးသားတွေကသူတို့ကလာအုပ်ဆိုးတယ်အဲ့မှာသူတို့ကနာကြီး suffering ဖြစ်တယ်သူတို့ကအော်ဟစ်လိုက်တယ်အော်ဟစ်လိုက်တဲ့အခါမှာဘုရားသခင်ကသူရဲကောင်းတွေလွတ်ပြီးတော့မှကဲတင်တယ်ဆိုတဲ့အကြောင်းကိုတွေ့ရတယ်ဒါ frame လေးပေါ့ frame လေးကိုကျွန်တော်တို့နည်းနည်းသိထားဖို့ပေါ့နော် frame ဘယ်ကာလဘယ်ကာလဘယ်လိုဖြစ်တယ်ဆိုတဲ့အကြောင်းကိုယူထားတာဖြစ်တယ်တရားကြီးသူကြီးဆိုတာကတော့အဲ့ဒီခေတ်တုန်းကခေါင်းဆောင်တွေကရန်သူကိုလည်းတော်လှန်ရတယ်တော်လှန်ရေးခေါင်းဆောင်လည်းဟုတ်တယ်အမှုရာတွေကိုလည်းစီရင်ပေးရတယ်အုပ်ချုပ်ရေးလည်းလုပ်ရတယ်သူကအကုန်လုံးလုပ်ရတာပေါ့နော်အကုန်လုံးလုပ်ရအဲ့လိုမျိုးအနေထားနေပြီးတော့သူကတရားသူကြီးဆိုပြီးတော့ယူထားတာဖြစ်တယ်နော်သူတို့ကိုလာတိုက်တဲ့လူမျိုးတွေကလည်းမတူဘူးဣတိလလူမျိုးတွေကိုလာတိုက်တဲ့လူမျိုးမေတောပောတာမိလူမျိုးတွေရှိတယ်မောဘတွေရှိတယ်ဖိလိတိတွေရှိတယ်ခါနန်တွေရှိတယ်မိဒန်တွေရှိတယ်အဘိမအာမုံတွေရှိတယ်ဖိလိတိလူအများကြီးပဲလူမျိုးတွေလည်းအမျိုးမျိုးဒီဣတိလတိုင်းနိုင်ငံကိုသိမ်းတယ်ညင်းဆဲတယ်ပြန်ပြီးတော့မှသူတို့တိုက်ထုတ်ရတာပေါ့နော်အဲ့တော့အပိုင်းအနေနဲ့ကျွန်တော်တို့ပြောမယ်ဆိုရင်တော့ဘာတွေတွေ့ရသလဲဆိုရင်နောက်ခဏလေးနော်ခဏတစ်ချက်ကြည့်နိုင်ဒီစာဆောင်ကိုတရားသူကြီးကိုတော့ခြုံပြီးပြောမယ်ဆိုရင်အဲ့ဒီ information အရပေါ့အဲ့ဒါကိုကျွန်တော်တို့သိလို့ရတယ်လို့အပိုင်းအနေနဲ့ကတော့ကျွန်တော်အပိုင်းကြီး3ပိုင်းလို့ခွဲလို့ရတယ်ပထမတစ်ပိုင်းကြတော့အခန်းကြီး7ပေါ့အခန်းကြီး7ကတော့ဒီမှာကျွန်တော်တို့တွေ့တဲ့အတိုင်းပဲပေါ့နော်အခန်းကြီး7ဒုတိယအပိုင်းကြတော့3ကနေ16နောက်ဆုံးအပိုင်းကတော့19ကနေ321ပေါ့နော်ဒါကျွန်တော်တို့ခွဲလို့ရတဲ့အပိုင်းပေါ့၃ပိုင်းတရားသူကြီးရနောက်ကျွန်တော်ထိုးခဲ့တာအရှင်ပြည့်တယ်မလားပြည့်တယ်ပြည့်တယ်ပြည့်တယ်ပြည့်အေတးယ်လောရတာရှင်ကျွန်တော်အဲရှာမှာအထဲိုးလိုထားပေးလိုက်လားအဲ့လိုထိုးထားပေးတာကောင်းတယ်โอเคအခုကခင်လူငယ်တွေကစိုင်းအောင်လို့ခင်လူငယ်တွေကကွန်ပျူတာစနစ်နေအရင်ကြွားတဲ့ခါကျတော့လွယ်တယ်ကျွန်တော်တို့ကြတော့ out of model ဖြစ်သွားတော့ဘာမှသိမလုပ်တတ်ဘူးလေเนาะအဲ့တော့အပိုင်းကြီးဒီဟာကိုကျွန်တော်တို့မှတ်ထားလိုက်ပါเนาะစာရေးသူကတော့တိတိကျကျ author ရှာရခက်တယ်ရေးတဲ့ကာလကတော့ရှောလူဘုရင်ဖြစ်စပိုင်းလောက်မှာရေးတာဖြစ်နိုင်တယ်နောက်သူတို့ရဲ့ဖြစ်စဉ်ကတော့ခဏပြောတဲ့အတိုင်းစကလယ်နေတယ်စာဆောင်ကိုအခန်းကြီးက21ခန်းရှိတယ်ချော့လုပ်လိုက်တဲ့အခါအပိုင်းခွဲလိုက်တဲ့အခါ chapter 1နဲ့2ကတပိုင်း3ကနေ16ကတပိုင်း19ကနေ21ကတပိုင်းလို့ကျွန်တော်တို့မှတ်ထားလို့ရတယ် chapter 1နဲ့2ကတော့ဗာလဲဆိုတော့ကြရှုံးရတဲ့အကြောင်းရင်းတွေဘုရားသခင်ရှေ့မှာသူတို့ failure ဖြစ်သွားတယ်ဘာဖြစ်လို့ဖြစ်သွားလဲဆို incomplete obedience ဘုရားသခင်တစ်ကနေနှစ်ငါးအထိကတော့
ဘုရားသခင်ရဲ့စကားကိုနားထောင်ဖို့ပြက်ကွက်သွားတယ်နှစ်6ကနေ3 4 ठी ရတော့ပါလဲဆိုရင် idolatry ရုပ်ထုတွေကိုးကွယ်လာတယ်3 5ကနေ6 ठी ရ intermarriage တပါးမျိုးသားတွေနဲ့လက်ထပ်ကြအဲ့ဒါကအဓိကအိတ်တေလလူမျိုးတွေကြာစင်းစေတဲ့အချက်3ချက်နော်အိတ်တေလလူမျိုးတွေကြာစင်းသွားတဲ့အချက်3ချက်အဲ့ဒါလေးမှတ်ထားလိုက်ပါခဏပြောသလိုပေါ့ဘုရားကိုစွန့်သွားတယ်ကြာစွန့်သွားတယ်တပါးမျိုးသားလက်ထက်အခံရတယ်သူတို့ပြန်អော်တယ်ဘုရားပြန်កែတယ်အဲအဲ့ဒီအဲ့ဒါရဲ့ပထမအဆုံးကြာဆုံးရတဲ့အချက်တရားသူကြီးလက်ထက်မှာကြာဆုံးတာအချက်3ချက်ရှိတယ်တစ်ချက်ကဘုရားစကားနားမထောင်ဘူးဒုတိယတစ်ချက်ကတော့ရုပ်ထုစင်တုကိုးကွယ်တယ်တတိယချက်ကတော့တပါးမျိုးသားတွေနဲ့ကြုံကြုံတယ်လို့လက်ထက်ကြတာအဲ့ဒီချက်ကသူတို့ကကြာစင်းစေတာဖြစ်တယ်သူတို့ကိုလာတိုက်တဲ့လူမျိုးတွေအကြောင်းကျွန်တော်တို့ကြည့်တဲ့အခါမှာအဲ့ဒီမှာအာမုန်တို့ခါနန်တို့နော်အာရမေတို့မောဘိုက်တို့မက်ဒီတရေးနီယန်တို့ပါလက်စတိန်းတို့တိုလာတို့အီလမ်တို့အဲ့ဒါတွေအားလုံးကလူမျိုးတွေဖြစ်တယ်လူမျိုးတွေမြန်မာကျမ်းစာမှာဆိုတော့မေတောပေါ်တာမိလူမျိုးမေတောပေါ်တာမိလူမျိုးကိုကသူတို့ကိုလာပြီးတော့သိမ့်ပိုက်တယ်အဲ့ဒီခါမှာသူတို့ကပြန်ပြီးတော့ဩတန်ရီလအဖြစ်လွတ်မြောက်ခြင်းရတယ်နောက်တစ်ခေါက်မောဘလူမျိုးတွေလာတိုက်တယ်အေဟုဒအဖြစ်အောင်မြင်ခြင်းရတယ်ဖိလိသိလူမျိုးတွေလာဖိနှိပ်တယ်ရှံကာအဖြစ်ရတယ်ခန္ဓာမျိုးသားတွေလာဖိနှိပ်တယ်ဒေဘောရာနဲ့ဘာရက်ဒေဘောရာကပရောဖက်မဖြစ်တယ်ဘာရက်ကတော့ပထမတော့သူကလည်းနည်းနည်းကြောက်တယ်ဒါပေမဲ့ဒေဘောရာကနေပြီးတော့အားပြန်လာအားပေးပြီးတော့သူတို့လွတ်မြောက်ခြင်းကိုရတယ်မိတံလူမျိုးဒါတော့ကျွန်တော်တိပြထားဂိတောင်တော့ကျွန်တော်တို့တိပြထားအများကြီးပဲเนาะနောက်အဘိမလက်တောလယာအေးရတို့အုပ်ဆိုးချိန်မှာလဲအမတန်ကြက်ကြက်တဲတဲဖြစ်ခဲ့တယ်အာမုံလူမျိုးတွေစစ်လာတိုက်တယ်ရေပတတော့ဒါပထမဦးဆုံးဖျားကိုစိုက်ပွဲမသွားခင်ဂတိပေးလိုက်ပြီးတော့မှသူပြန်လာတဲ့အခါသူပထမဦးဆုံးဂျိုဆိုတာကသူသမီးဖြစ်နေတယ်ဆိုတဲ့အပိုင်းပါနော်အဲ့ဒါကိုလည်းကျွန်တော်တို့တွေ့ရတယ်ဒါသူသမီးကိုတကယ်တတ်ခဲ့သလားပူဇော်လိုက်သလားဆိုတာဒီလဲအများကြီး theological question တော့ဖြစ်တာနော်အဲ့ဒါမျိုးရှိတယ်နောက်နောက်တရားသူကြီးအငယ်တော့အေပဇံတို့အေဂလုံအာပဒုံတို့ပေါ့နော်အေလုံတို့သူတို့ကလည်းယန္တူတွေကိုတိုက်ပြီးတော့ကဲတင်ခဲ့တာဖြစ်တယ်အဲ့တော့ရှန်စုံတို့ပေါ့ဒါနောက်ပိုင်းမှာကျွန်တော်တို့အားလုံးသိဒါပေမဲ့အဲ့ဒီမှာတရားသူကြီးတချို့ကြတော့သူတို့လူမျိုးနဲ့သူတို့မျိုးဘယ်လောက်ပဲကဲတာတခြားဒေသကျကျပြန့်ပြန့်ကိုကဲတာအားလုံးကအဲ့လိုကဲတာမဟုတ်ဘူးဒါပေမဲ့တချို့ကြတော့တချို့တရားသူကြီးတွေကြတော့အစ်တေလာတစ်မျိုးလုံးနှီးပါးကိုကဲခဲ့တာရှိတယ်ဒါပေမဲ့အများစုကတော့ကို့မျိုးကို့ရွာကတပါးမျိုးသားတွေညင်းဆဲခြင်းကိုတိုက်ဖြတ်ပြီးတော့မှကဲတင်ခဲ့တာဆိုတာတွေလည်းကျွန်တော်တို့တွေ့ရတယ်နော်နောက်နံပါတ်3တစ်ခုကတော့ခဏပြော judge ပေါ့နော် judges 19ကနေ27မှာကြတော့ကြဆုံးရတဲ့အကြောင်းအရင်းပေါ့အဲ့ဒီမှာအများကြီးပဲသူတို့စစ်ပွဲတွေဖြစ်တယ်အမျိုးချင်းချင်းတွေလည်းစစ်ပွဲတွေဖြစ်တယ်နော် civil war ဖြစ်တယ်ဒေါင်းစပယ်ဖြစ်တယ်လီဗိုက်စ်နဲ့ဟောမိမငယ်တွေထပ်ယူတဲ့ကိစ္စတွေဖြစ်တယ်ဒန်ရဲ့အမျိုးအနွယ်တွေနဲ့မိုက်ခါရဲ့မတရားမှုတွေပေါ့အများကြီးအဲ့ဒီမှာကျွန်တော်တို့တရားသူကြီးမဆာမှာတွေ့ရတဲ့အကြောင်းကိုကျွန်တော်တွေ့ရတာပေါ့နော်အဲ့ဒါတော့တရားသူကြီးမဆာကိုကျွန်တော်တို့ခြုံငုံပြီးတော့မှတွေ့ရတဲ့အပိုင်းပါအထူးသဖြင့်ကတော့19ကနေ27မှာကြတော့ဒါဘုရားသခင်ရဲ့
ဂတိတော်ဟာကြဆုံးခြင်းထက်ကနေဘုရားသခင်ကသူ့ရဲ့ဂတိတော်ကိုပြန်လဲပြီးတော့မှတည်ဆောင်ပေးခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ပေါ့နော်ခြုံပြီးပြောကြမယ်ဆိုရင်တော့တရားသူကြီးမှတ်စာကိုဆမ်မရီအနေနဲ့ခြုံပြီးကြည့်လိုက်ရင်တော့အဲ့လိုအပိုင်း3ပိုင်းရှိတယ်ဘာကြောင့်ကြဆင်းသွားရလဲဆိုတဲ့အပိုင်းလေးတွေကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီတရားသူကြီးရဲ့ခေတ်ကာလပြီးသွားတဲ့ခါကျတော့ဘယင်ပေါ့အဲ့ဒါကျတော့ကျွန်တော်တို့ဟိုဓမ္မရာဇဝင်ပရမအဆောင်ပိုင်းကိုစပြီးလာပြီအဲ့ဒီခါတော့ဒါဝိတို့အာရှောလူတို့ဒါဝိတို့ရှောရမုန်တို့အပိုင်းကိုကျွန်တော်တို့ကရောက်သွားတော့အဲ့တော့ဒါကတော့ former prophet တွေဆိုပေမဲ့လည်းကျွန်တော်တို့ကသမိုင်းအကြောင်းတွေပြန်ပြောနေရတာနော်သမိုင်းအကြောင်းပြောတဲ့ခါကသူက events ကိုပြောတာပေါ့အဖြစ်အပျက်ကိုပြောတာပေါ့ now သူရဲ့ character ကိုကြည့်တဲ့အခါကျတော့လည်းခဏပြောသလိုပေါ့လက္ခဏာကိုကြည့်တဲ့အခါကျတော့လည်းဣသေလလူမျိုးတွေဟာဟောတစ်ချိန်လုံးဖောက်ပြန်တယ်ပြန်နှောင့်တရတယ်တစ်ချိန်လုံးပြန်ဖောက်ပြန်နှောင့်တရတယ်တရားပြန်ကျယ်တယ်ပြန်ဖောက်ပြန်တယ်နှောင့်တရတယ်ဖောက်ပြန်တယ် persecution လာတယ် repent ဖြစ်တယ်ဘုရားသခင်ကပြန်ပြီးတော့သူတို့ကို protection ပေးတယ်အဲ့အဲ့လိုမျိုးပဲသူတို့ရဲ့ဘဝမှာတွားနေတာကိုတွေ့ရတယ်လို့နော်အဲ့တော့ဒီတရားသူကြီးမတ်ဆာနဲ့ပတ်သက်ပြီးဒါကတော့ frame ကိုကျွန်တော်တို့ပြောလိုက်တာပေါ့ frame ကိုပြောလိုက်တဲ့အပေါ်မှာခင်ဗျားတို့ဟောနည်းနည်းပါးပါးဆွေးနွေးစရာတွေရှိသလားပြောစရာလေးတွေဒါတော့ဒီຢာလေးကိုတခဏနေကျွန်တော်တို့ပြန်ပြီးပြောပြမယ်ဒီຢာလေးတွေနော်အဲ့မှာတွေ့လားခနာဟာ circle ပဲ Israel sub to the Lord ဣသေလလူမျိုးကဘုရားကိုအလုတ်ကြီးပြုတယ် Israel fall into sin and idolatry အဲ့ဒီမှာဣသေလလူမျိုးကဘာဖြစ်သွားလဲအပြစ်ထဲကိုကျသွားတယ်ကျသွားတော့ဘာဖြစ်သွားလဲဆိုအပြစ်လုပ်တဲ့အကြောင်းသူတို့ Israel is enslaved ကျုံဖြစ်သွားတယ်သူတို့နော်အဲ့ဒီမှာ Israel တွေ cry out ပြန်လုပ်တယ်အဲ့ဒီမှာဘုရားသခင်က judge your race လုပ်တယ်အဲ့ဒါပြင် deliverance လုပ်တယ်ဒါသူတို့ရဲ့တရားသူကြီးရဲ့ life cycle ပဲတရားသူကြီးအဖွဲ့ဒီမှာဖြစ်တဲ့ဟာပေါ့ဒါခဏကျွန်တော်ကြတော့ဟိုအပိုင်း၄ပိုင်းကိုပဲခြုံငုံပြီးပြောလိုက်တာဒီမှာကြတော့ကျွန်တော်အသေးစိတ်ပြန်မြင်ရတယ်ဘုရားသခင်ရှိမှာမံကန်စွာကိုးကွယ်တယ်ရုပ်တုကိုးကွယ်ပြီးအပြစ်လုပ်တယ်ကျွံဖြစ်သွားတယ်ကျွံဘွားနေသူတို့အော်ဟစ်ကြတယ်ဘုရားသခင်ကတရားသူကြီးတွေဇက်လိုက်တွေပေါ်စီတာပေါ့ကွာတူရဲကောင်းတွေပေါ်စီတယ်အဲတူရဲကောင်းတွေကနေလွတ်မြောက်ခြင်းပေးတယ်အဲသေလလူမျိုးဖျားကိုပြန်အစေခံတယ်အဲဒီကနေပြန်တစ်ခေါက်ပြန်ကြတယ်ကျုံဖြစ်သွားတယ်ကျုံဘွားနေပြန်အော်တယ်ဘုရားသခင်ကတူရဲကောင်းပေါ်ထွန်းစေတယ်ပြန်လွတ်မြောက်ခြင်းရတယ်ဒါပဲဒီစက္ကန့်နဲ့ပဲသွားနေတယ်ဆိုတာကိုကျွန်တော်တွေ့ရတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့နည်းနည်းပါးပါးမင်းဆရာတွေပါလေရှိတယ်မင်းကောနေဆွေးနွေးဖို့ပေါ့ခင်ဗျားတို့ပြောလာတော့ပို့ပြီးတော့ပြောရတာများများပြောဖို့ဖြစ်တာမင်္ဂလာပါဆရာဟုတ်ပြီကျွန်တော်တချဲ့တော့ဟိုအရင်ဩဗါလဲခုနဣတိလလူမျိုးတွေကတဘာလူမျိုးတွေကိုမိမอยู่အဖြစ်อยู่တော့ဘောနော်မိမအဖြစ်อยู่တယ်အေးဘုရားကပြန်စင်ရတော့ဘောနော်အဲ့တော့ဒီချဲ့ကိုကြည့်ခြင်းအဖြစ်ကျွန်တော်တို့ဒီနေ့ကျွန်တော်တို့ယုံကြည်သူတွေလဲဘာလို့ဘုရားလူမျိုးတော်လို့ပြောတဲ့ခါမှာကျွန်တော်တို့အခုကျွန်တော်တို့နေရာလဲဟိုတဘာလူတွေနဲ့
ယူရာတွေအများကြီးဖြစ်လာတယ်အဲ့တော့ကျွန်တော်တို့ဒီဟာကိုဘယ်လိုနဲ့ချင်းချင်းမလဲဘူးเนาะကျွန်တော်တို့ဘယ်လိုပြီးမှတို့ကကွယ်ပေးမလဲအဲ့ဒါမျိုးနည်းနည်းလိုလာဘောဆရာအဲ့ဒါဘယ်လိုမိလဲဟုတ်ပါဗောအစ်တီလလူမျိုးတွေကြတော့တကယ်လူမျိုးတော်နဲ့ဗောဂျူးလူမျိုးကလွဲလို့တပါးလူမျိုးယူတာဗောကျွန်တော်တို့ဒီနေ့ခရိယံကာလမှာကြတော့လူတိုင်းကခရိယံဖြစ်နေတာဟုတ်ဗမာလည်းဖြစ်ကရင်လည်းဖြစ်သောကျွန်တော်တို့ကယုံကြည်သူမယုံကြည်သူပဲပြောရတော့မှာဟုတ်ကွာအခုခေတ်မှာကြတော့အဲ့ကကြတော့ကျမ်းစာမှာ according to ထဲမှာတော့မယုံကြည်သူနဲ့တွဲဘက်တဲ့စန့်ကျင်ဘက်တဲ့ဘိုးကိုမတင်နဲ့ဆိုတာတော့သုံးတင်ထားတာဗောနော်ဒါမဲ့ဟိုယူလိုက်ကြတာကြီးလည်းရှိတာဗောယူလိုက်ပြီးတော့မှမိသားစုတွေရန်ဒုက္ခရောက်တာတွေလည်းရှိတယ်တချို့ကြတော့ယူလိုက်ပြီးတော့မှယူလိုက်တဲ့လူကယုံကြည်သူဖြစ်လာတာလည်းရှိတယ်တချို့ကြတော့ယုံလိုက်ပြီးတော့ယူလိုက်ပြီးတော့မှတူပါမယုံကြည်သူဖြစ်သွားတာတွေလည်းဟောရှိတယ်ပေါ့နော်အဲ့ဒါကြတော့ကျွန်တော်တို့ကြေကြေပြန့်ပြန့်ဆွေးနွေးရမယ့်အပိုင်းလေးရှိတာပေါ့ဟောဒီနေ့ခေတ်ကာလတော့ကျွန်တော်ထင်တာလေအသင်းတော်တွေမှာ pre-marriage counseling အသင်းတော်တွေမှာလုပ်ဖို့လိုတယ်လို့ထင်တယ်ကျွန်တော်ထင်တာလေဒီအသက်အရွယ်16 18လောက်ရောက်လာတဲ့အခါလေ20ပတ်ဝန်းကျင်မှာပေါ့ဒီအဲ့ချိန်မှာဒီ marriage ဒီ life ဒီ ਨੇ ပတ်သက်ပြီးတော့မှာသင်တန်းတွေပေးဖို့ပေါ့နော်အမြင်ဖွင့်ပေးဖို့အဲ့လိုမျိုးတွေအများကြီးလိုပဲထင်တယ်အဲ့လိုမျိုးတွေအများကြီးပြောရင်တော့ဟိုဖြစ်မှာပေါ့ကျွန်တော်တို့ဆရာတစ်ယောက်ကဟိုမယုံကြည်သူတစ်ယောက်ကိုယူလိုက်တယ်ဆရာတစ်ယောက်အဲ့ဒါနဲ့လူတွေကအလုံးဝေဖန်ကြတော့သူဆရာဖြစ်ပြီးတော့မှမယုံကြည်သူကိုယူတယ်ဘာညာဆိုပြီးတော့အယောင်ဝေဖန်ကြတယ်အဲ့တော့ဆရာကဘာပြောလဲဆိုကျွန်တော်အားတဲ့လူပေါင်းမြတ်များစွာကိုခရစ်တော်ရှိပို့မဲ့လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်မိန်းမတစ်ယောက်လောက်ကတော့ကျွန်တော်အေးစစေးပို့နိုင်တယ်ဆိုပြီးတော့သူကကြည့်သူပြောတဲ့အတိုင်းပါပဲနောက်ဆုံးတော့သူမိန်းမလည်းယုံကြည်သူဖြစ်ပြီးတော့ဟိုဟာဖြစ်သွားတာပေါ့နော်ဆရာမအဘူးဆောင်ဖြစ်သွားတာပေါ့အဲ့ဒါပြောတော့ရှိတယ်ပေါ့ဒါပေမဲ့ဟိုတုန်းကျတော့အေးသေးလားလူမျိုးကြီးကျတော့သူကသူကအခုခေတ်ကတော့ကျွန်တော်တို့ကတော့ fake ပိုင်းကိုပြောတာဟိုအချိန်ကတော့တကယ်လူမျိုးဂျူးလူမျိုးမဟုတ်တဲ့လူသူကအဲ့လိုပြောတာဟုတ်လူမျိုးရေးအရာပြောတာဟုတ်ဆိုတော့မောရှိဟိုပညတ်တရားမှာကပညတ်တရားဆယ်ချက်ထဲမှာတော့မပါဘူးမဲ့ပညတ်တရားစုစုပေါင်းကနောက်ပိုင်းမှာဘုရားသခင်ပြောတဲ့ဥစ္စာတွေထပ်ပြောတဲ့ဥစ္စာတွေအားလုံးကြည့်တဲ့အခါမှာပညတ်တရားပေါင်းကဘယ်လောက်လဲ600ကျော်လားမသိရှိတာဟုတ်အဲ့ဒါတွေကိုပြန်ကြည့်တဲ့အခါကျတော့တဘာမျိုးသားတွေကိုမယူရဘူးဆိုတာကတော့ဒါဧသေလလူမျိုးတွေထမအမတမတင်းတင်းကြပ်ကြပ်တုန်တင်တဲ့တုန်တင်ချက်ဖြစ်တာဂျူးလူမျိုးကလွဲလို့ပေါ့တခြားလူမျိုးတွေကိုမယူရဘူးလို့ပြောတာဒါပေမဲ့အဲ့လိုပြောပေမဲ့လည်းအော်ဆရာကောင်းတာတွေကအများကြီးရှိတယ်ဥပမာရူတာဆိုလို့ရှိရင်တဘာမျိုးသူဖြစ်တာနောက်ဘောဇာနဲ့ရပြီအဲ့ဒီကနေပြီးတော့မှတဆင့်တဆင့်ဒါဝိကနေပြီးတော့မှယေရှုမွေးဖွားလာတဲ့အမျိုးဖြစ်လာတာလည်းတွေ့ရတယ်။နော်။နောက်အာဗရာဟံရဲ့အတူလောသ။လောသရဲ့မယားစားတိုင်ဖြစ်သွားတော့လောသကကဘာဦးကျန်ဘလောက်ပါလဲ။အဲဒီမှာ။ဟိုးတောထဲမှာကြောက်ကူမှာသွားနေရောလောသ။သူသမီးနှစ်ယောက်နဲ့ပဲသူတို့နေတဲ့အခါမှာအဲသူသမီးတွေနဲ့ပြန်ဆက်ဆံပြီးတော့အာမုံနဲ့မောဘလူမျိုးတွေပြန်ဖြစ်လာတယ်။အောင်ဆရာကောင်းတယ်အဲ့ဒါလေး။တကယ်တော့တနည်းပြော the one way or another သူတို့က link ပြန်ရှိနေတယ်အဲ့လိုမျိုး။ now ဒီ root ကတပါးမျိုးသားပဲ။ဒါပေမဲ့ဘောဇရှိဝင်လာပြီးတော့ဘောဇရဲ့မြေးလောက်ကြာမလား။ဒါဝိရဲ့အဖေကရေရှဲကအဲ့ဒီကနေဒါဝိပြန်ဖြစ်လာ။ now ဒါဝိပြစ်မာတဲ့အမျိုးသမီးကဟိတ်တိလူဖြစ်တယ်ဟိတ်တိလူရဲ့မယားဘေရရှိပါဒါပေမဲ့အဲ့ဒီ
ဒါဝိပစ်မာလိုက်တဲ့ဘေရရှိဘကနေမွေးလာတဲ့ပထမသားတိတ်သွားပြီးတော့ဒုတိယသားကနေသစင်ကရှောလမုန်ဘုရင်ပြန်ဖြစ်လာတယ်ဆိုတဲ့အခါကျတော့တစ်ဖက်ကနေဖျားသခင်ကတပါးမျိုးသားတွေကိုလုံးဝမယူရဘူးဆိုပေမဲ့တေးတေလာလူမျိုးတွေရဲ့ line ကိုပြန်ကြည့်လိုက်တဲ့အခါကျတော့တပါးမျိုးသားတွေပါနေတာကိုဘာဖြစ်လဲ။ဟောပြန်တွေ့နေရပါတော့ပြန်တွေ့နေရတယ်တကယ်တွေ့နေရအဲ့ဒါလည်းကျွန်တော်တို့အတွက်ဟောစဉ်းစားစရာတွေပြန်ဖြစ်တယ်။ဒါကြောင့်ဒီနေ့ကတော့တပါးမျိုးသားလို့ပြောတဲ့အခါ fake ကိုပဲပြောတာ။ဟိုလူမျိုးကိုမပြောတော့ဘူးလေ။လူမျိုးကိုမပြောတော့။ယုံကြည်ခြင်းကိုပဲပြောတာ။ဒါပဲယုံကြည်ခြင်းကိုပြောတဲ့အခါကျတော့လေ။ကျမ်းစာမှာတော့အဲ့ဒီတိရစုတုံးကတော့အရှင်ပေါ်လူကတော့ဟိုပြင်းပြင်းထန်ထန်လေးတုံတင်ထားတာပေါ့နော်။ဘာဖြစ်လို့ရှိပါမှာလဲ။ဒါပေမဲ့ practical level မှာဆရာပြောပြမှာနော်။အခုရှိတယ်။ကျွန်တော်တို့ဒီသာသနာပြုတဲ့အခါစကိုင်းတိုင်းမှာကျွန်တော်တို့အသံတော်တွေရှိတယ်။ပင်လယ်ဘူးမြို့မှာအသံတော်တွေရှိတယ်။အသင်းသူအသင်းသားတွေအလုံးကပမာပြီပဲ။တကယ်ပြောင်းလဲလာကြ။ဆိုင်ယန်ကြီးဘာလို့ဘာလို့လဲပြောင်းလဲ။တော်တော်အဖေအမေတွေပြောင်းလဲလာတဲ့ခါမှာတို့ကလေးတွေပါလိုက်လာမိသားစုပဲ။ဒါပေမဲ့ဒီကလေးတွေကကြီးလာကြတဲ့ခါအိမ်ထောင်ပြုဖို့အရွယ်တွေရောက်လာတဲ့ခါမှာဘေးပတ်ဝန်းကျင်မှာခရိယာနေလည်းမရှိဘူး။ဒါပင်လေဘူးဆိုတကယ်စကိုင်းတိုင်းပေါ့ခင်ဗျားတို့လည်းသိပါပါ။ကောလင်းကနေပုတ်ကသွားအဲယွာရီယာဆန်ယန်းကြီးယွာတို့ဘာယွာတို့ညာယွာတို့ရှင်အဲ့ဒီမှာခရိယန်တွေကဂိုင်းကနာတွေလည်းမရှိဘူးတခြားလည်းမရှိဘူးခရိယန်ပဲရှိရဲဆိုတော့ခရိယန်တွေခရိယန်အသင်းတော်တပါးပဲရှိရဲအဲ့ဒီကအသင်းသူအသင်းသားတွေကကလေးလေးတွေကကြီးလာတဲ့အခါအိမ်ထောင်ပြုတ်ဖို့အရွယ်ရောက်တဲ့အခါဘေးပတ်ဝန်းကျင်မှာအိမ်ထောင်ပြုတ်မဲ့လူမရှိဘူးတခြားအဲ့ဒါကြောင့်မို့အများစုပေါ့80%လောက်ကပြမယုံကြည်သူဒီနေ့ပဲအိမ်ထောင်ပြူကြတာအဲ့ဒါကတော့တကယ် practical life မှာဖြစ်တဲ့ဟာကျွန်တော်တို့မျက်စိမြင်ရတယ်အဲ့ဒါကြောင့်နောက်ပိုင်းကျွန်တော်တို့တော့ဘယ်လိုပြောကြလဲဆိုတော့အဲ့လိုမျိုးနေရာကလူတွေကိုတော့ယုံကြည်သူတွေနဲ့ပြန်အိမ်ထောင်ချပေးရင်ကောင်းတယ်ဆိုတာမျိုးအထီးတောင်ပြောကြတယ်သူတို့မှာ choice မရှိဘူးရွေးချယ်လို့လည်းမရဘူးပတ်ဝန်းကျင်ကလည်းဟိုဟာတွေပဲဖြစ်တယ်ဘုရားကျောင်းထဲမှာဆိုလည်းမောင်နှမတွေပဲဖြစ်နေကြတယ်အပြင်မှာဆိုလဲတခြားယုံကြည်သူလည်းမရှိဆိုတော့အိမ်ထောင်မပြုတ်ပဲနေနေပြုတ်ပြီးဆိုရင်အဲ့ဒီ unbelievers တွေ ਨੇ ပဲပြန်ပြုတ်သွားတာတွေသူတို့အဲ့လိုပြုတ်သွားတဲ့ခါကျတော့မိမဖြစ်လို့ရှိရင်တော့ဟိုကယောက်ျားဖြစ်တဲ့ခါကသူကအလိုလိုပြန်ပါသွားလို့တကယ်ယောက်ျားဖြစ်တဲ့ခါကျတော့ဟိုကမိမတွေယူလိုက်လဲသူကဒီဘက်ကိုပြန်ပါလာအဲ့လိုမျိုးတော့ practical level မှာဒါကတော့ဟိုလူမျိုးနဲ့ယုံကြည်ခြင်းနဲ့နွယ်တဲ့အပိုင်းတွေပေါ့ဒါပေမဲ့ဒီခေတ်မှာတော့ကျွန်တော်အားပေးချင်တာတော့အသင်းတော်တိုင်းကဒီ primary counseling ပေါ့အဲ့ဒါတော့အိမ်ထောင်ပြုခန်းကြီးမှာ marriage counseling လုပ်ပေးတာတစ်ပိုင်းရယ်နောက်ပြီးတော့လူငယ်တွေကိုအိမ်ထောင်ပြုတဲ့အပိုင်းတွေနဲ့ပတ်သက်ပြီးတော့တုံ့ပြန်ပေးဖို့တော့လိုတယ်လို့ကျွန်တော်ကတော့အဲ့လိုထင်တယ်အထူးသဖြင့်ကျွန်တော်တို့ကယူပြီးတဲ့နောက်မှာပဲလိုက်ရှင်းတာတွေများတဲ့ခါကျတော့အဲ့ဒါတွေကပြဿနာတော်တော်ခက်တယ်။တကယ်ကြတော့ကျွန်တော်တို့က advance ဖြစ်နေတော့ပိုကောင်းလာ။ဒီတေလာလူမျိုးတွေကြတော့အကျိုးပြီးတော့ပြောတာပေါ့နော်။ကျွန်တော်တို့လည်းပြောတော့ပြောပါတယ်မယုံကြည်သူတွေကိုမကြနဲ့ဘာညာတော့ပြောတာပေါ့။ဒါပေမဲ့အသင်းတော်ထဲမှာအဲ့လိုယူကြတယ်လည်းအများကြီးပါ။ယူကြပြီးတော့လည်းယုံကြည်လို့ဖြစ်လာတာဒီလည်းအများကြီးပါခရိယာနေတစ်ခုကတော့နည်းနည်း strong ဖြစ်တာတစ်ခုကတော့ရှိတာပေါ့ပမာနှချင်းမခံဘူးဆိုရင်တော့လက်မထပ်ပြီးဘူးဆိုတဲ့ဟာတော့ခရိယန်တိုင်းအများစုကတော့ strongly ကင်ထားတာအိမ်ထောင်ပြုမယ်ဆိုတော့မင်းတို့နှချင်းခံတယ်နှချင်းခံပြီးမှလက်ထပ်ပြီးမယ်ဆိုတဲ့ချက်ကိုကင်ထားတဲ့ခါကျတော့တခဏမှာတော့သူတို့နှချင်းတော့ခံကြတာပေါ့ဒါပေမဲ့နောက်ပိုင်းမှာပြန် fake ပိုင်းပြန်မပေါ်လာတာတွေလည်းအများကြီးရှိရအောင်အဲ့တော့ဒီတရားသူကြီးလက်ထက်မှာလည်းအဲ့ဒီဟာပေါ့နော် marriage ရဲ့ problem ရှိခဲ့တယ်လို့ဒီနေ့ကျွန်တော်တို့အသင်းတော်တွေမှာလည်းဒါကတော့လူမျိုးနဲ့မဆိုင်ဘဲနဲ့ fake နဲ့ဆိုင်တဲ့ problem တွေကတော့ကျွန်တော်တို့မှာလည်းရှိနေတယ်အဲ့ဒါကိုကျွန်တော်တို့ prevent လုပ်ဖို့ကတော့
အသိပညာပေးနှုတ်ဘတော်တွင်တင်ပြီးတော့ဘုရားထဲမှာတေချာဆုတောင်းပေးဖို့နောက်လူအနေနဲ့စီစဉ်ပေးတဲ့စီစဉ်ပေးဖို့လိုတယ်လို့ကျွန်တော်ကတော့လူထင်အဲ့ဒါတော့ကျွန်တော်အဲ့လိုလေးလေးနက်နက် apply လုပ်ချင်တယ်โอเคว่าเจ๊ซูว่าเสียโอเคโอเค aku Malaysia မှာဘယ်လိုလဲဟို main English ချင်း main English ယောက်ျားချင်းယောက်ျားယူကြတာရှိလားယောက်ျားချင်းယောက်ျားမိန်းမချင်းမိန်းမနောင်ငယ်သားတွေကိုပြောရလားဆိုအေးပါအေးပါနိုင်ငံသားတွေရောကျွန်တော်တို့ဒီကျွန်တော်တို့ရဲ့အတိုင်းဝိုင်းမှာတွေရောရှိလားကျွန်တော်တို့တိုင်ဝမ်မှာတော့အဲ့လိုမျိုးကကျွန်တော်မသိသေးဘူးနောင်ငယ်သားတွေနောင်ငယ်သားတွေလည်းမရှိတော့ဘူးထင်တယ်ရှိလားမသိဘူးကျွန်တော်လည်းကောင်းကောင်းမသိဘူးတခြားလိုတော့တည်လားနိုင်ငံသားတွေယူလာတော့မရှိတော့ဘူးဘာလို့လဲဆိုတော့ဒီဟာလဲမွတ်စလင်နိုင်ငံဆိုတော့မွတ်စလင်မှာလဲဒီဟာတွေကအရန်တင်းကျပ်တဲ့အားတွေရှိတယ်လေဆိုတော့ဟိုဟာတော့ရှိတယ်เนาะဒီမင်္ဂလေးတွေကသူတို့ယောက်ျားစိတ်ပေါ့ပြီးတော့သမီးစာအနေနဲ့ဒီလိုမျိုးတွဲသွားတွဲလာတယ်တော့ကျွန်တော်တို့ကြုံဘူးတယ်ဒီကျွန်တော်ကဆိုင်မှာလောက်တော့အဲ့လိုမျိုးတွေတော့တွေ့ဘူးတယ်ယမူင်္တဂဲ့လေအဆချင့်င်းတော့ချင်းမင်းလေးချင်းချင်းပေါ့မင်္ဂလေချင်းချင်းယောက်ျားလေးချင်းချင်းပေါ့နော်အဲ့ဒါတော့ဟုတ်တယ်ဒီတရားဝင်လက်ထားတာတော့မရှိပါနဲ့အဲ့လိုမျိုးကျဲမှလက်မထုံကြတာလိုမျိုးပေါ့အဲ့လိုမျိုးနေကြတာတော့ကျွန်တော်တို့လီဆူလိုမျိုးတွေတော့မရှိတယ်နော်ဆရာဒီဟာလည်းနည်းနည်းစင်ကုန်မှုတစ်ခုပဲရှိတယ်အဲ့ဒါတွေကအဲ့ဒါတွေကဒီနေ့အသင်းတော်တွေအတွက်စိန်ခေါ်မှုတစ်ခုဖြစ်တာဒီမင်္ဂလေးချင်းချင်းလက်ထတာတော့ရှိတယ်တယောက်တွေတယောက်တွေကမင်္ဂလေးချင်းချင်းပဲလက်ထတာကျွန်တော်သိဖူးတယ်သူတို့အိမ်မှာကျွန်တော်အလုပ်တစ်ခုတယ်ဟိုစီစီပီတောက်ကောတော့ဝါယာလို့ဆင်ပေးတဲ့ခါမှာကျွန်တော်တော့ပူတယ်သူတို့အိမ်ရောက်ပူတယ်မင်္ဂလေးချင်းချင်းပဲလက်ထတာတယောက်လူမျိုးဒါမြန်မာပြည်မှာလည်းအများကြီးရှိတယ်ဘုရားတဲ့ကျွန်တော်အင်တာဗျူးတစ်ခုမှာတွေ့တာယောက်ျားလေးချင်းချင်းယူထားကြတာပေါ့သူယူထားကြတယ်အဲ့ဒီခါမှာသူတို့ကမေးတာပေါ့ခင်ဗျားတို့ယောက်ျားချင်းချင်းယူထားလို့ရှိရင်ကလေးဘယ်လိုမွေးမလဲပေါ့နော်ခင်ဗျားတို့အသက်ကြီးလာရင်ကလေးလည်းမရှိဘူးဆိုဘယ်လိုပြုစုမလဲဆိုတာသူမေးထားတာဒါပေမဲ့အဲ့ဒီယောက်ျားလေးနှစ်ယောက်သူတို့ယူထားတဲ့နှစ်ယောက်ကအရှင်းပြနေအခုခေတ်ကလေးတွေကကလေးဘယ်လိုယူလို့ရလဲဆိုတဲ့အကြောင်းလေးပေါ့သူတို့ရဲ့တုပ်ပိုးတွေနဲ့သူတို့ရဲ့ cell တွေနဲ့ဖန်ပြွန်သတိသားတွေနဲ့ယူလို့ရလဲဆိုတဲ့အကြောင်းသူတို့တကယ်လို့သူတို့နှစ်ယောက်ကကလေးတွေရချင်တယ်ဆိုတော့အဲ့လိုသူတို့ရဲ့တုပ်ပိုးတွေနဲ့မတုပ်ပိုးနဲ့ယောပြီးတော့မှသူတို့ဖန်ပြွန်သတိသားယူမယ်ပေါ့လေအဲ့ဒါပြီးကျွန်တော်တို့နှစ်ယောက်စလုံးကဒီကလေးကိုချစ်မယ်ပေါ့ဒါပေမဲ့ကျွန်တော်တို့သူတို့ရဲ့သူ့ရဲ့အဖြေမှာသူပြောတာတော့ကလေးတွေကကျွန်တော်တို့ကိုလှုပ်ကြွေးဖို့ဆိုတာမျိုးတော့ကျွန်တော်တို့မမျော်လင့်ဘူးဆိုတဲ့အကြောင်းအဲ့ဒါသူကတော့ defense လုပ်ရင်းနဲ့ပြောသွားတာပေါ့ပြောချင်တာမြန်မာပြည်မှာလည်းအဲ့လိုမျိုးတွေအများကြီးရှိတယ်နော်ယောက်ျားချင်းယူထားတာမိန်းမချင်းယူထားတာတွေလည်းအများကြီးရှိတယ်ဆိုတဲ့အကြောင်းဆိုတော့အသင်းတော်အတွက်ဒီနေ့က challenge ကတော့ခဏပြောလို့မယုံကြည်သူနဲ့ယူကြတဲ့အဲ့ဒါ challenge တစ်ခုပေါ့လေ challenge တစ်ခုနောက်တစ်ခုကြတော့ခဏပြောတဲ့ဟာပေါ့ link to ချင်းချင်းတွဲကြတဲ့ကိစ္စအဲ့ဒါလည်း another challenge ပေါ့ now စိန်ခေါ်မှုတစ်ခုဒီနေ့အသင်းတော်တွေအတွက် now တကယ်လို့
อ๋อနိုင်ငံတော်ကနေဥပဒေပြဏာမျိုးတော့ American လို့လို့ပေါ့နော်။ Obama လက်ထက်မှာလားလက်မှတ်ထိုးတာ။ Lian တူတွေကိုဖះเจ้าတွေကနေလက်ထပ်ပေးရမယ်ဆိုတာ။အဲအဲ့ဒီဥပဒေထွက်လာရင်တော့ကျွန်တော်တို့အသင်းတော်တွေအတွက်တကယ်စိတ်ခုန်မှုကြီးဖြစ်လာပါတော့နော်။ဖះเจ้าတွေမှာလက်ထပ်ခွင့်ပြုရမယ်ဆိုပြီးတော့ဟောနိုင်ငံတော်ကနေဥပဒေတရအနေနဲ့ထွက်လာရင်တော့အဲ့ဒါကောင်ကတော်တော်လေးခက်တဟာဖြစ်လာ။လက်ထပ်ခွင့်မပေးဘူးဆိုလည်းမရတော့ဘူးလေ။မနေ့ကကျွန်တော် line ပေါ်မှာတခုတွေ့တယ်အရန်အောင်ဆရာကောင်းတယ်။ခွေးတွေကိုနှချင်းပေးတာလေနော်။အဲ့မွေးတဲ့ခွေးတွေကိုသူဟိုသူတခင်ကခေါ်လာပြီးတော့မှခွေးကိုခေါ်လာပြီးတော့မှခွေးကလည်းယုံကြည်တယ်ပေါ့ကွာ။သူတခင်လည်းယုံကြည်တော့အဲ့ဒါခွေးကိုကြီးပါလေဖြားပေးပြီးတော့အစုတွေပါလေတောင်းပြီးတော့မှကမဲတော့တအားတော့တန်ရှင်းတော့ဝင်တော့မနိုင်ပါတီဇန်တွေပါတယ်ပြီအဲ့တော့ဟိုလောကကြီးကတခါလေးကြိုက်ဘာမှတော့မသိတော့ဘူးနော်ဟိုခွေးတွေလည်းအခုအတင်းသားဖြစ်ကုန်အဲ့လိုမျိုးအခြေအနေကျွန်တော် live ပေါ်မှာတွေ့လို့ကျွန်တော်အဲ့ဒါအော်တော်တော်လေးအံ့ဩသွားတယ်ဒါကတော့ဟို church အနေနဲ့တော့ Roman Catholic church ကနေပြတာပါသူ church တပါးနေဒီဖြားပြီးတော့မှခွေးတကောင်မလာတယ်သူပိုင်ရှင်သူတို့ကယေရှုကိုယုံကြည်တယ်ဆိုပြီးတော့အဲ့ချင်းပြီးတော့ပွဲတော်ကြီးပဲစားတော့ကတော့ရှိတယ်သူတို့နော်တော့ဒါကျွန်တော်တို့ကတော့ဟိုဓမ္မဟောင်းကာလတော့တရားသူကြီးတွေကတော့ခဏပြောတဲ့ဟာတွေကြုံတွေ့တာပေါ့လေခဏပြောတဲ့ဟာတွေကြုံတွေ့တယ်အာဒီတပါးမျိုးသားနဲ့ဆိုတဲ့ failure ဖြစ်သွားတယ်။ဟိုတုန်းကတပါးမျိုးသားနဲ့အိမ်ထောင်ကျတာကနောက်ဆက်တွဲရှိတယ်။ဥပမာရှောလမုန်ကသူကမိမတွေအများကြီးယူတယ်နော်။ဟိုမောင်မမိသားတော့မ300။ဟိုဇနီးတွေ300။မောင်မမိသား900။ဒါမျိုးထိယူတာ။အဲ့ကကျတော့ဂျူးလူမျိုးမဟုတ်တဲ့တခြားလူမျိုးရဲ့အမျိုးသမီးတွေလည်းအိမ်ထောင်ရမ်းပြုတ်လိုက်တဲ့အခါအဲ့ဒီအမျိုးသမီးတွေရဲ့ကိုးကွယ်တဲ့ဘာသာတွေအားလုံးပါဒီဂျူးရှင်တွေကိုပြန်ရောက်လာတာနိအဲ့ကြောင့်မို့ဘုရားသခင်ရဲ့အမျက်တော်ကိုနိုးဆော်တဲ့အပိုင်းရောက်သွားတယ်ဆိုတဲ့အကြောင်းကိုကျမ်းစာမှာတွေ့ရတယ်။နောက်အဲ့ကြောင့်မို့တပါးမျိုးသားကိုမယူခိုင်းဘူးဆိုတာကအဲ့ဒီတပါးမျိုးသားရဲ့နောက်ကွယ်မှာရှိတဲ့ဖျားတွေပါလိုက်လာမှာဆိုလို့သူကဘုရားသခင်က prevent လုပ်တာဒါပေမဲ့ခဏပြောသလိုဘုရားသခင်ရဲ့ကယ်တင်ခြင်းလမ်းကြောင်းမှာတပါးမျိုးသားတွေမပါနိုင်ဘူးလားဆိုတော့ပါနေပြတယ်ခဏပြောလို့ဒါဝိရအဖိုးလားအဲဘောဇတို့ဟာရုသဘာမျိုးသားနော်နော်ရှောလမုန်ရဲ့အမေကဟိတ်တိလူရဲ့မိန်းမလေပေရရှိပါလားအဲအဲ့လိုမျိုးကြီးနွယ်လာတာပေါ့ပြောချင်တာရှိတယ်ဒါကြောင့်မို့တပါးမျိုးသားကိုမယူရဘူးလို့ဆိုတဲ့အခါမှာမယူရဘူးဆိုတာတပိုင်းပေါ့သူရဲ့နောက်ဆက်မှာတော့ concept တသက်ရှိတာပေါ့တသနာတသက်ရှိတာပေါ့ဥပမာဟိုကလားဖះရှောက်ဟိုလက်6ချောင်းဆိုတာလက်6ဖက်ပါတယ်လို့မျိုးပေါ့ဒီတိုင်းကြည့်လိုက်ရင်တော့ဟာကလားဖះလက်6ခုပါတယ်ဒီဖက်3ခုဒီဖက်3ခုဆိုတာကလားဖះလက်အများကြီးပေါ့ဒါပေမဲ့သူရဲ့တသနာကြတော့ပါလဲဆိုရင်လက်နှစ်ဖက်ထဲတော့မှလူတွေကိုအများမဆနိုင်တယ်ဆိုတော့လက်6ဖက်ဆိုပို့ပြီးတော့မဆနိုင်မယ်ဆိုတော့ concept ပေါ့နော်အတွေးခေါ်ဘူးအဲ့လိုမျိုးနဲ့ပုံဖော်တာဟုတ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကသူ့ရဲ့ concept ကိုပြန်လေ့လာရတာပေါ့နော်ဟောကလားဖះလက်6ချောင်းကြီးလက်6ဖက်ကြီးပါလားဆိုတာထက်တို့အဲ့ဒီ6ဖက်ရဲ့နောက်ကွယ်မှာတို့အ내အဓိပ္ပာယ်ရှိတာဟုတ်အဲ့လိုမျိုးအခုဗုဒ္ဓဘာသာတွေတောင်ပေါ်တိုင်းမှာယုတ်ထုတည်တယ်မိကြီးပါလားယုတ်ထုကိုးကွယ်လားဆိုတို့ယုတ်ထုမကွယ်မကိုးကွယ်ဘူးတို့ကတကယ်ဗုဒ္ဓဘာသာစစ်ကယုတ်ထုမကိုးကွယ်သူတို့ကအားပဲဒါပေမဲ့သူတို့ကဘာလဲဆိုဒီယုတ်တုကိုမြင်ခြင်းအပြင်ဘုရားသခင်ကိုတွေးလို့ရအောင်ဆိုတဲ့ဈာခံပစ္စည်းအနေနဲ့ပဲသူတို့ကအသုံးပြုတာအားလုံးအဲ့တော့ဘုရားသခင်ကတပါးမျိုးသားကိုမယူရဘူးလို့ဆိုတဲ့အခါမှာအဲ့ဒီရဲ့နောက်ဆက်တွဲကရှောလမုန်ကြုံခဲ့ပြီလေယူလိုက်တဲ့အခါအဲ့ဒီအမျိုးသမီးမိဘုရားတွေရဲ့နောက်ကွယ်မှာဘုရားတွေပါလာတဲ့အကြောင်းအေးသေးလာလူမျိုးတွေကအခြားတော့ဖျားရှိမှာ
ရစ်ပလင်တည်ရတာမျိုးဖြစ်လာတဲ့အတွက်ကြောင့်သူကတဘာမျိုးသားတွေကိုမယူနဲ့လို့ဘုရားသခင်တားမြစ်တယ်ဆိုတဲ့အပိုင်းကိုလည်းကျွန်တော်တို့ကနားလည်လို့ရတယ်ကျွန်တော်ချင်တယ်နော်အဲ့လိုမျိုးသဘောတရားတွေပဲရှိတယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ရဲ့ကယ်တင်ခြင်းလမ်းကြောင်းမှာတဘာမျိုးသားတွေပါနေတာဟုတ်ကဲဥပမာယေရှုမွေးတဲ့အခါလာတဲ့ပညာရှိတွေကတဘာမျိုးသားတွေကလေဂျူးတွေပါမဟုတ်တာဟုတ်တယ်မလားမူရန်တို့ရွှေတို့လာပြီးတော့ပြီးတော့မှဘုရင်တဘာဖွားတယ်ဆိုပြီးတော့လာတဲ့ပညာရှိတွေကဂျူးလိုမျိုးမဟုတ်တာသူကအခုဆိုတော့ဟောပါအီရန်ဘက်ကပေါ့နော်အီရန်ဘက်ကသူတို့အဲ့ဒီအရှိပီကသူတို့ရဲ့နခတဗေဒပညာရှင်တွေကနေလာခဲ့တော့ဒါကြောင့်ဘုရားရဲ့ကယ်တင်ခြင်း The Way of Salvation မှာကြတော့တဘာမျိုးသားတွေလည်းအများကြီးပတ်သက်နေတယ်ကျွန်တော်ပြောချင်တာဒါကြောင့်ယေရှုကိုယ်တိုင်ကနေနောက်ဆုံးမာတဲ့အခါမှာလည်းလူမျိုးတကာတို့ရှိသွားပြီးငါအိမ်ဝန်ကြီးလေးတရားကိုဟောပါလို့ပြောခဲ့တော့အဲ့ဒါကြောင့်ဒီတဘာမျိုးသားကိုမယူရဘူးဆိုတာဟာဘုရားသခင်ရဲ့အဲ့ဒီရဲ့နောက်ွယ်မှာရှိတဲ့ concept တွေကိုပို့ပြီးတော့ဘုရားအလေးထားတယ်လို့ကျွန်တော်ကတော့ပို့ပြီးတော့အဲ့လိုနားလေတယ်နော်အဲ့လိုပို့ပြီးတော့မှဖြစ်မယ်ဒါပေမဲ့ဒီနေ့ခေတ်အတွက်ကြတော့အသင်းတော်အတွက်ကြတော့တဘာမျိုးသားယူခြင်းမယူခြင်းကတော့ကျွန်တော်တို့ကျိုးတင်ပြီးတော့ counseling လုပ်ပေးတဲ့နေဒါပေမဲ့အဲ့ဒီထက်ပိုအရေးကြီးတဲ့ issue တွေကအခုခဏဟာနေနော်ခဏဟာနေလိင်တူကိစ္စတွေဘုရားကျောင်းတွေမှာလက်ထပ်လို့ရလားဆိုတဲ့ကိစ္စတွေမိမယူပြီးလက်ထပ်ပြီးပြီး क्वे သွားတယ်နောက်တယောက်ပြန်ယူတယ်ဘုရားကျောင်းမှာဘယ်လိုလက်ထပ်ပေးမလဲဆိုတဲ့ဟာဒါတွေကကျွန်တော်တို့လက်ရှိအသင်းတော်ရဲ့ challenge တွေနော်တရားသူကြီးမှာကတော့တဘာမျိုးသားတွေကိုယူတဲ့အတွက်ကြောင့်သူတို့ failure ဖြစ်သွားတယ်ဆိုတဲ့အကြောင်းတွေတော့ပါတယ်ဒါပေမဲ့ဒီနေ့အသင်းတော်တွေကြတော့ another challenge တွေပေါ့ပုံစံကတော့တူတယ်အခြားစိန်ခေါ်မှုတွေကျွန်တော်တို့ရင်ဆိုင်နေရတယ်ဒါကြောင့်မို့ကျွန်တော်တို့ဟိုတောင်ပေါ်ဒီဖက်မှာဆိုမိမတယောက်ယူတယ်အကြောင်းမျိုးမျိုးကြောင့် क्वे သွားတယ်သိတာမဟုတ်ဘူး क्वे သွားတယ်အဲ့ဒီမိမအသက်ရှင်နေသေးတယ်ဆိုဒီယောက်ျားကဒီမိမနောက်အိမ်ထောင်ပြုတ်ကိုအဆင်မပြေတကယ်လို့အခြေအနေမျိုးမျိုးကြောင့်အိမ်ထောင်ပြုတ်ခဲ့ရင်တော့မှဆရာတွေကလက်မထပ်ပြီးတော့လေဟုတ်တယ်မလားဘုရားကျောင်းဒီမှာလက်ထပ်ခွင့်မရအောင်ဒါပေမဲ့တချို့ကြတော့လက်ထပ်ပေးတယ်ဘုရားကျောင်းဒီမှာအဲ့ဒါကြောင့်ကျွန်တော်တို့အသင်းတော်တွေမှာ diversity တွေအများကြီးဖြစ်ပြီးတော့ဒီဖက်အသင်းတော်ကအရေးယူလိုက်ဟိုဘက်အသင်းတော်ကပန်းကုန်းနဲ့ကြိုတယ်ဂစ်တာတွေတီးပြီးတော့မှကြိုစိုးပွဲတွေလုပ်ပေးတယ်ဆိုတာမျိုးတွေဖြစ်နေတာဟုတ်ကဲ့ဆိုတော့အဲ့ဒါမျိုးတွေလည်းကျွန်တော်တို့ရဲ့အသင်းတော်တွေမှာ challenge တွေအဲ့ဒါတွေကတော့ marriage နဲ့ပတ်သက်ပြီးတော့အစိန်ခေါ်မှုတွေအများကြီးကျွန်တော်တို့ရင်ဆိုင်နေရတဲ့အရာတွေဖြစ်တယ်တော့နော် okay နောက်ပြီးတော့အခုနောက်တစ်ခုကျွန်တော်တို့စဉ်းစားဖို့တစ်ခုပြောမယ်အခုတရားသူကြီးမတ်ဆာမှာဘုရားအတွက်စိတ်ခံတယ်ဟုတ်ပြန်တယ်ပြီးတော့မှပြန်ပြူလဲကြတယ်ခဏလေးနော်ကျွန်တော်ဟိုကနေကနေဖုန်းလေးတစ်လုံးလာနေတော့ခဏလေးကြိုက်လိုက်
ပြောစရာရှိသေးသလား?ဆရာအရေးကြီးနေတယ်ထင်တယ်ကျွန်တော်ဖုန်းနဲ့ကြည့်နေတယ်ဆိုတော့အာမေယောဖြစ်နေတယ်ဖုန်းကတေးသေးလေးဖြစ်လို့လေအာမေယောမနေ့ကြည့်ရအတဖုယ်န်းနဲ့ဆပရဲာကြည့်တကယ်ဟိုဖုန်းကလည်းကွာ zoom ကလည်း update လုပ်ရမှာနော် zoom တွေကိုလည်းဟိုဒီတိုင်းတိုက်ရဝင်လာတဲ့ဟိုပါအကောင့်လေး gmail အကောင့်ထည့်ပေးမှာလေဆရာ zoom ကzoom အကောင့်ဖွင့်ဖပြြီးတ်မတာှတော့ကြာပြီမနေ့မှအတိပြန်ဆွဲထားတာအဲ့ဒါကြောင့်လည်းမကင်တာကြာပြီဆိုတော့အဲဟုတ်တယ်အအဲ့ဲ့ဒါဒဟုတ်တယ်ဝအိဲ့လဒေါကြောင့်ပတ်တွေဖြစ်နေတာโอเคโอเคเออฮอบบี้အဲ့တော့အဲ့ကျွန်တော်တို့နောက်တစ်ခုစဉ်းစားဖို့ကဘယ်လိုဘယ်လိုစဉ်းစားမိလဲပေါ့အခုဒီမှာကြတော့ဘုရားသခင်ကိုအလုပ်ကြီးပြုတယ်ပြီးတဲ့အခါကျတော့အခြားဘုရားတွေကိုကိုးကွယ်တယ်အခြားတပါးမျိုးသားတွေနဲ့အိမ်ထောင်ကျတယ်ပြီးတဲ့အခါယန္တုလက်အောက်ရောက်သွားတယ်ဒုက္ခဆင်းရဲတွေခံရတယ်ပြန်အော်ဟစ်တယ်သူရဲကောင်းပေါ်လာတယ်ပြန်ကယ်တင်တယ်ဖះကိုပြန်ပြီးတော့အဲ့ဒီတန်တရားလဲတာပေါ့တန်တရားဒီနေ့ခရိယန်တက်တာတွေမှာပေါ့အဲ့ဒါတွေဘယ်လိုဖြစ်နိုင်မလဲပေါ့ဘယ်လိုပုံစံမျိုးနဲ့ဖြစ်နိုင်ဘယ်လိုစဉ်းစားမိတာလဲရှိတယ်လဲခဏဟာတပါးအမျိုးသမီးကိုမယူရဘူးဆိုတာတော့ကျွန်တော်တို့နန်းနန်းကြည်ကြပြတ်ပြတ်စဉ်းစားလိုက်ပြီကွာဆွေးနွေးလိုက်ပြီဆိုတော့အခုဖောက်ပြန်တယ်ဒုက္ခရောက်တယ်အော်ဟစ်တယ်သူရဲကောင်းတွေပေါ်လာတယ်ပြန်ကယ်တင်တယ်ပြန်စီခံတယ်ပြန်ဖောက်ပြန်တယ်ဆိုတော့အဲ့ဒီစကားကြီးကဒီနေ့ယုံကြည်သူတွေမှာရောဘယ်လိုပုံစံမျိုးဖြစ်နိုင်တယ်လဲဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဖြစ်ရင်လည်းဘယ်လိုပုံစံဖြစ်လာနိုင်တယ်လဲဆိုတာမျိုးပေါ့အဲ့ဒါကျွန်တော်ပြောပြမှာဆရာဟုတ်တော့ဆရာကြားရတယ်ကြားရတယ်ကျွန်တော်တို့ဒီယုံကြည်သူတွေနဲ့ဒီလိုရေးစာကြောပေါ့နော်တို့ရဲ့လက်ပတ်မှုပေါ့တို့ရဲ့ယုံကြည်သူတွေထဲမှာပဲခုဆိုရင်ကြားရပါတယ်တိကျရမယ်နော်အဲ့နည်းနည်းကျယ်ကျယ်လေးပြောလိုက်ရတယ်ခုရောကြားရလားโอเคโอเคโอเคကြားရပြီနော်โอเคအဘောကျွန်တော်ယုံကြည်သူတွေမှာလည်းရှိတယ်လေကယ်တင်ခြင်းရတယ်ပြီးရင်ယုံကြည်သူဖြစ်လာတယ်ပြီးရင်ပြန်တက်တာအသက်ရှင်နေတဲ့ချိန်မှာမခွာနေတဲ့အရာတွေရှိတယ်ပြန်ပြိုနေတဲ့အရာတွေရှိတယ်ကုသေးတွေပါရေလောက်လာတဲ့ software တွေလောက်လာတဲ့ဆိုရင်ပြန်ပြီးမှအတိတ်တပံဟိုဝေးဖွာလာတော့ပြန်ခံစားရတယ်ပြီးရင်ပြန်လဲကြလိုက်ပေါ့နော်အဲ့ဒါလည်းပဲတန်တရားလဲနေရပေါ့ဆိုပွဲလုပ်ပြီးဒီကိုယ်စိုးတွေပါလုပ်တယ်ဆိုရင်ပြန်မှဟိုစက်ကကြတယ်ပြီးရင်နောက်တစ်နေ့ကြာရင်အရင်တိုင်းပဲပြန်တက်ရှင်တယ်အဲအဲ့ဒါနဲ့ပဲဟိုတန်တရားလေနေတဲ့ပုံစံမျိုးပေါ့ပြီးတော့ဒီကျွန်တော်ရဲ့ patient နေ့စဉ်အသက်ရှင်ခြင်းမှာလည်းဟိုဝေးကြီးစီပြလာတယ်ဆိုရင်ပြန်ပြီးတဲ့သူတွေရှိတယ်လို့အရင်ကခဲနေတဲ့
ချိန်မှာဘုရားကိုအားကြပြီးတော့မှကိုချက်တော်တက်ရှင်နဲ့တူလို့ရှိရပါမယ်။အဲတော့ဝေတရေးစီပြီးတဲ့ချိန်မှာလဲပြီးတဲ့သူရှိသလိုအစမပြီးတဲ့ချိန်မှာလည်းလဲပြီးတဲ့သူတွေရှိရပါတော့။ဝေချင်းနောက်လိုက်ပြီးတော့မှသူကအဲ့လိုမျိုးပဲတန်ပြန်လဲတာပေါ့နော်။ပြင်တဲ့နေအောင်တပြန်ရတယ်။ပြင်ပြန်ချင်းကတ်တယ်။အာဆိုတော့တချို့တွေဆိုရင်ပြောတယ်လေ။နေ့တိုင်းတော့ကိုယ်စိတ်လုပ်တယ်။ကိုယ်စိတ်မှာတော့ပြောင်းလဲပြီးတော့မှတို့ထိပ်ပြီးတော့မှစက္ကန့်အနန္တတာပေါ့နော်။ဒါပေမဲ့တနေ့တနေ့လည်းဖြစ်ရောအရင်လိုပြန်ဖြစ်ပြီးရင်ကျိုးစိတ်ပြန်လုပ်တာတော့ပြန်အတိတ်တပံပြန်ဖြစ်ဆိုတော့စံတော်ကြတယ်လေဘယ်တစ်ခါပြောင်းလဲတာလဲလို့ပေါ့နော်ဆိုအခါခါပြောင်းလဲတယ်လို့ဖြစ်နေတာပေါ့နော်အဲ့လိုဆိုတော့ဣတိသားလူတွေနဲ့လည်းကျွန်တော်တို့ကတူတယ်ပေါ့နော်အဲ့ဒီအချက်မှာအတိတ်ဖြစ်လိုက်ပြီးရင်အဟောင်းပြန်ဖြစ်လိုက်အတိတ်ဖြစ်လိုက်အဲ့လိုပေါ့နော်ဆဲချလိုက်ပြန်အတိတ်ဖြစ်လိုက်အဲ့လိုဖြစ်နေတန်တရားလည်းနေတာပေါ့နော်စက္ကလို့ပေါ့ဟုတ်ပြီ။နောက်တော့တခြား comment တွေရှိသေးလား။နည်းနည်းနည်းပြောကြည့်မယ်နော်ဆရာ။မနေ့ကဟောပေါ့ဒီယောရှုမှတ်စာတင်တဲ့အထက်မှာဆရာနည်းနည်းပြောတော့တဲ့ဟာလေးပေါ့နော်။ဒီမျိုးဆက်တစ်တွေဒီဖက်ကိုရောက်လာတဲ့လူတွေများတယ်လေနော်ဆရာဒီဘယ်လိုပြောမလဲတကယ်ဖရာရဲ့ဒီတရားတွေကိုမောရှင်လက်ထက်မှာတကယ်ကြားတဲ့လူတွေကအဲ့ဒီလူတွေကတိတ်မဟုတ်တော့ဘယ်နဲ့ဒီမောရှ်ဟောယောရှုထဲမှာပါလာတဲ့မျိုးဆက်တစ်တွေကအဲ့ဒီပုံများလာတဲ့အတွက်ကြောင့်ပေါ့တကယ်ဖရာရဲ့အပေါ်မှာယုံကြည်တဲ့သူတို့ရဲ့ကိုးကွယ်တဲ့အသက်တာကနည်းနည်းဟောပေါ့လေးလေးနက်နက်မရှိလာတဲ့အခြေအနေတွေပေါ့နော်ဆိုတော့တိရောတိတယ်ဒါပေမဲ့တို့ရဲ့အတ္တထဲမှာမစ်ဟိုပါပေါ့အရင်ထိထိရရောက်နေတို့ကကိုယ်ွယ်မှုပိုင်းမှာအားနည်းချက်တွေရှိလာတဲ့အတွက်ကြောင့်ပေါ့နော်ဒီဘုရားပေါ်မှာတို့ကမေ့လျော့နေတယ်တကယ်ဒုက္ခရောက်တဲ့အခါမှာမအဲ့ဒါငါတို့ဘုရားကကယ်တင်တဲ့ဘုရားရှိပါလားဆိုတော့ပြန်တတိရတယ်ပြန်ဆိုတော့အဲ့ဒီပုံစံကျွန်တော်နားလည်တဲ့ဟာပေါ့နော်ဒီကျွန်တော်နားလည်တဲ့ဟာတော့အခုကျွန်တော်တို့ယုံကြည်သူတွေထဲမှာလည်းကြီးတဲ့အခါမှာတကယ်တကယ်ဒီနှုတ်ကပတ်တော်ကိုမဖတ်ပဲနဲ့ဒီလိုမျိုးအာယုံတော့ပဲခရိယံဖြစ်လာတဲ့လူတွေပေါ့ဆိုတော့ဒီလိုမျိုးအမိခံနေပဲဖြစ်လာတဲ့သူတွေကတော့ကျွန်တော်တို့ခဏတဖြုတ်ပေါ့နော်ဒီဟိုမှာလောကထဲမှာတာယာတဲ့လူများတယ်ပေါ့နော်တကယ်တကယ်ဒုက္ခရောက်လာမှအော်အဲ့ဒီချိန်ကျမှငါတို့ရဲ့ကိုးကွယ်တဲ့ဖခင်ကရှိပါလားဆူတောင်းရမယ်ဆိုတာအဲ့ဒီချိန်ကျမှသာအပြင်မှာလောက်တဲ့ဟာလေးတွေပေါ့နော်ဆိုတော့ဒီခုနဆရာပြောတဲ့အပေါ်မှာကျွန်တော်နားလည်တာတော့ခုခက်ချင်းနေနဲ့ကျွန်တော်ကြည့်မယ်ဆိုတော့တကယ်တွေပေါ့ဘယ်လိုပြောမလဲနည်းနည်းနုနယ်နေတဲ့ကလေးအွယ်တွေပေါ့နော်ကလေးအွယ်ဖြစ်တဲ့အခါမှာကလေးလိုတွေးတယ်ကလေးလိုပေါ့ပေါ့ပြက်ပြက်နေတဲ့အရာလေးတွေပေါ့နော်ဆိုတော့ဒီမရင့်ကျက်သေးတဲ့အပိုင်းဒီကအဲ့လိုမျိုးများမယ်လို့မြင်တယ်ပေါ့နော်ဆရာမရင်ကျက်သေးတဲ့အခါမှာအဲ့လိုဖြစ်ဖြစ်လာရင်နဲ့ဖြစ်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 နဲ့တူရင်ကျက်လာပါပေါ့အလူကြီးပိုင်းကိုရောက်လာအဲ့ဒီပိုင်းနော်တချို့ကြတော့လဲဟိုခရိယန်တွေရဲ့ရင်ကျက်ခြင်းကိုတွားတဲ့အခါတချို့ကြတော့လဲပြုံးဆိုပြောင်းလဲလာပြီးတဲ့နောက်မှာဒုံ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 တက်တာမြန်တယ်တချို့ကြတော့လဲအဲ့ဒီနားမှာရွာလဲနေသေးတာတူအကြာကြီးခဏပြောလို့ပြန်အားနေလိုက်ပြန်ထလိုက်အသိရပါလားနည်းနည်းတလန်းလောက်ရှောက်လိုက်နောက်နေ့ပြန်လဲလိုက်ပြန်ထလိုက်အဲ့လိုမျိုးတွေလည်းရှိတာပေါ့နော်ရှိခရိယတ္တရဲ့ကြီးကြီးမှုကတော့ဟုတ်မတူကြဘူးမတူကြဘူးဒါပေမဲ့တခုပြောလို့ရတာတော့ခဏလို့တူစကောက်ဖြစ်နေတာတော့တနည်းကြလို့ရှိရင်သူကအဲ့ဒီထဲကနေပြီးတော့မှလွတ်ထွက်သွားလိမ့်မယ်နော်အမြဲတူဖြစ်နေမှာတော့မဟုတ်။ဩအချိန်ကာလတော့ဘယ်လောက်ကြာမလဲအထီးဖြစ်မလဲတော့ကိုရီးယားမသိဘူး။ဒါပေမဲ့ဖြစ်နေရင်တနည်းကြရင်သူလွတ်မြောက်သွားလိမ့်မယ်။အဲ့ဒါတော့ရှိတယ်။တခါတလေဘယ်လို့မှမလွတ်မြောက်နိုင်ဘူးဆိုလဲသူတခါလဲတည်သွားတာကြီးလည်းရှိတာဟုတ်နော်။အဲ့လိုမျိုးတွေတခါလဲအဲ့လိုမျိုးတွေလည်းရှိတတ်တယ်။ဆိုတော့
အဲ့ဒီအေသေလလူမျိုးတွေအဲ့ဒီတရားသူကြီးဖြစ်မှာဖြစ်ခဲ့တဲ့အဲ့လိုမျိုးတန်တရားပုံစံမျိုးကတော့တင်းနေအသင်းတော်တွေရဲ့ယုံကြည်လူတွေရဲ့ဝိညာဉ်သက်တာမှာလဲရှိနေတာပေါ့နော်ရှိနေတယ်အဲ့ဒီအရေးတွေရှိနေတယ်အတူတူဖြင့်ဒုက္ခဆင်းရဲရောက်တဲ့အခါမှာပို့ပြီးတော့ဖះဖို့ပို့တတိယလားရောက်ဖို့တတိယအလုံးအစဉ်ပြေနေတဲ့အခါတော့ဖះကိုချီးမွမ်းဖို့မိတ်ပေမဲ့ဒုက္ခဆင်းရဲရောက်တဲ့အခါတော့ဆုတောင်းဖို့မမိတ်ဘူးနော်အဲ့ဒါလေးတွေကလည်းကျွန်တော်တို့ရဲ့ဘဝမှာတစ်ခုပြန်ရှိနောက်အဲ့ဒီထက်တစ်ခုကပို့ပြီးတော့ထပ်စဉ်းစားဖို့ကတော့ခဏပြောလို့ဧတိလလူမျိုးတွေကဖះကိုလုံးဝစွန့်သွားတာအဲ့ဒါကြီးရှိတယ်လုံးဝတခြားဖះကိုသွားကူးကွယ်တာတွေအဲ့လိုမျိုးရှိတယ်အဲ့ဒါကြီးကြတော့ဗောဒီနေ့အသင်းတော်တွေမှာဘယ်လိုဖြစ်နိုင်မလဲဗောဥပမာလွန်ခဲ့တဲ့နှစ်နှစ်လားကျမတို့လည်းတချို့လည်းဖတ်မိမလားအစဆိုင်အောင်လို့လည်းဖတ်မိမလားတော့မသိဒီဟိုဟာနေလေအော်စတြေးလျာနိုင်ငံကဒီ Hill Song အဖွဲ့ကတကယ့်သချင်း composer လေသူသချင်းတွေလည်းအများကြီးရေးခဲ့တဲ့ worship လည်းအများကြီးလုပ်ခဲ့တဲ့ပုဂ္ဂိုလ်ဟာသူယေရှုကိုမယုံတော့ဘူးဆိုပြီးတော့သူ့ရဲ့ faith ကိုသူစွန့်လွတ်ခဲ့တယ်ဆိုပြီးတော့သူကြီးညာခဲ့တာရှိတာဟုတ်သူကတကယ် composer တချင်းဆက်တယ်လို့လည်းဟုတ်တယ်တကယ် worship လည်းသူဥစားခဲ့တယ်လို့ဖြစ်တယ်သူအဖြစ်လည်းလူတွေအများကြီးခွန်အားလည်းရခဲ့ကြတော့ဒါပေမဲ့အချိန်တစ်ခုရောက်လာတဲ့အခါမှာသူဒီ fake ကိုသူစွန့်လွတ်လိုက်တာပေါ့ဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှာဟောဒီနေ့ဒီဂျူးလူမျိုးတွေကတော့လုံးဝဖျားကိုစွန့်လွတ်လိုက်တဲ့အချိန်တွေရှိတယ်လုံးဝစွန့်လွတ်တခြားဖျားနောက်ကိုလုံးလုံးလိုက်သွားတဲ့ချင်းချင်းအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဒီနေ့အသံတော်တွေမှာဘယ်လို challenge တွေရှိလဲကိုယ့်ရဲ့ experience ကလည်းပြောလို့ရတယ်လို့ကိုယ့်ရဲ့ experience လည်းပြောလို့ရတယ်ဒါပေမဲ့ကိုယ့် experience လည်းပြောလို့ရတယ်လို့ဟုတ်ကိုယ့်ရဲ့ဟိုပေါ့ယူဆချက် theory လည်းကျွန်တော်တို့ပြောလို့ရပါတယ်ဟမ်ဟိုပါပေါ့နော်ဘယ်လိုဟိုဖြစ်နိုင်တယ်လဲဆိုတာအဲ့ဒါလေးကိုနည်းနည်းလေးစင်ကြင်ပြီးတော့မှတယောက်တစ်လက်စီနည်းနည်းပြောကြည့်အောင်လေကျွန်တော်ရင်ပြောကြည့်မှာကျွန်တော်ရင်ပြောကြည့်မယ်ဆိုတော့ကျွန်တော်ရဲ့အမြင်ကတော့ကျွန်တော်မြင်တဲ့ပုံစံကတော့ဒီယုံကြည်ခြင်းကိုစွန့်တယ်အထည်ဖြစ်ရတယ်ဆိုတာကဟိုအကြောင်းတစ်ခုလို့ရှိပါပါတော့ဥပမာကျွန်တော်ဒီခက်တဲ့ယုံကြည်သူရဲ့ရှုရကနေယုံကြည်မယ်ဆိုရင်ဥပမာကျွန်တော်ကခရစ်ယာန်ထားလိုက်ကျွန်တော်တကယ်ချင်းတွေထဲမှာမွတ်စလင်ရှိမယ်ဟိန္ဒူရှိမယ်ပြီးရင်ဗုဒ္ဓရှိမယ်အမျိုးမျိုးပေါ့တချို့ကလည်းပါဒါမဲ့ပေါ့တရားမဲ့ရှိမယ်သူတို့အရန်ခင်တယ်ပေါင်းတင်ကြတယ်ဒါပေမဲ့ဟိုပါဒါရေးဓမ္မမွေဘုရားကြောင်းဆွေးနွေးပြီးဟဲ့ဆိုကျွန်တော်ကဘယ်လိုပြောမလဲဆိုတော့တခင်ယေရှုကလွဲလို့ရှိရင်ပေါ့နော်ခင်ယေရှုကလွဲလို့ရှိရင်အပြစ်ကနေကယ်တင်ပေးနိုင်မဲ့သူတယောက်မှမရှိဘူးလို့ပြောလိုက်ရင်သူတို့အတွက်ကဟိုဖီလီမကောင်းတော့ဘူးလေဟောဆိုတော့သူတို့ဘယ်မှပြီးတော့မှသူတို့အားလုံးကဟိုမာနေတဲ့သဘောမျိုးဖြစ်သွားတာပေါ့နော်သူတို့ရဲ့ယုံကြည်ခြင်းကပေါ့နော်သူကအဲ့လိုမျိုးဖြစ်တဲ့ခါမှာသူကသူ့ထဲမှာကြောင်းဝင်လို့မရတော့ဘူးဝင်မဆတ်တော့ဘူးပေါ့ဝင်မဆတ်တော့ဘူးဖြစ်သွားတာပေါ့ကိုယ်ပြောက်သေးပဲဟိုတခင်ယေရှုတာနဲ့စိတ်ဓာတ်နဲ့ကယ်တင်ပေးနိုင်မယ်သူယေရှုတပါးမှမရှိဘူးလို့ပြောလိုက်ရင်သူကပဲကောင်းကင်ရောက်တယ်သူတို့ကမရဲပေါ့အဲဆိုတော့မိတ်ပြက်မယ်ဟိုလူကြားထဲမှာကိုကသူတို့ချာရဖြစ်နေတာပေါ့သူသူဆန်းလို့ဖြစ်နေတော့ဟို communication မှာရေးချေပြန်ဆက်ပေါင်းနိုင်ပုံကအစ်မပြီးတော့ပေါ့နော်ဆိုတော့ဒါကဒီငွေချင်းအတိုင်းဝန်တွေဖြစ်ဖြစ်ဒီဘာသာရေး
two pound chain mother to people. No, the world the bar, but I am mother to add our baby and power. Alo, Ponzi, and both of the car, it is a long way out. You shoot the bar, darling. Again, if getting I met the other she there as well. The world religion, my body, Ponzi, my other geometry, I would look on your touch. So, dropping it in a time when my other. ก็เลยบอกเลยว่าคือเมมโมรี่เนี่ยเป็นตัวโดนเนี่ยปั๊มไม่เอาเพราะที่เชื่อถือบ่เนาะเพราะว่าตัวที่ยิ่งชูเยอะตัวจริงเชื่ออารมณ์กูได้นำมาสู่ตัวเออเปรียบเทียบเนี่ยตัวนี้เนี่ยกูเนี่ยยังที่เชื่อมาตัวเรื่องตัวเนี่ยปั๊มไม่เอาเราตัวเชื่อเราเราตัวมาอ่ะอืมก็เป็นเงินด้วยเนาะ ก็เอลเมอร์ฟีลิ่งเลยชีวิตธรรมะก็อ๋อถ้าเกิดบาตาฮีสุราก็ยังที่เชื่อสุราก็ตัวบาแล้วก็เพียงบาตาวันเดียวที่ดูฟังเรื่องสุดท้ายมันใครจะซึมไปวิวอ่ะเนาะกูว่าดูใจเพี้ยนเลยเราการเนี่ยมิสโลไม่อะไรเพี้ยนเลยแต่ถ้าเกิดยังที่เชื่อมาป่าเว้ยเนี่ยก็กางอ่างเตชินเนี่ยกางมาลงเนี่ยเออเอลเมอร์วิวเลยเตชินนั่นเองลูอินซันเนี่ยก่อนเนาะเพราะเอลเมอร์ ชีเกลเลยส่วนที่ยังดีชิวซึ่งความในนั้นเด็กจำเป็นจะชีได้บ้างเนาะคือตัวอย่างด้วยส่วนที่เราเองเนาะว่าเราไม่ต้องมีเนี่ยเราเด็กเดียวส่วนตัวแต่ถ้าอีส่วนว่ารู้เลยโอ้ฟังเรื่องอะไรมาอย่างแค่เดียวเนี่ยตัวนี้จะเราที่พยายามเรื่องพวกนี้เนี่ยก้าวหน้าลงมา good things ก้าวหน้าลงมาก้าวหน้าเช่นเนี่ยคือเรื่องของเราเนี่ยคุณีเนี่ยได้เพราะที่ ตัวดีตัวดีเช่นว่าตัวเราไปรอบเนี่ยพวกเวชินบานายุตัวเราไปรอบเนี่ยดีตอนนั้นเราไม่ลงไม่ลงเราลงไม่ต้องส่งจุดจัดเช่นเนี่ยดีเนี่ยสิ่งที่อันนี้ส่วนมาเอลโมส่งแค่เด็กดูเลยยาละเราเนาะแต่ว่าตอนนี้โอทีอันนี้เราไม่ส่งเราไปดูคุณติ้งเอลโมก็เอลโมคันยุ่งเช็ดดูจังหวะเนาะเพราะว่าเราอยากกู้เงินอะไรที่ตัวเราเนาะเอลโมก็ Aku siap jual aja lah dua di yang cincin tu soalnya reason tak cukup, no? Social net relationship mah, bo usaha piar lekah jalo. Di ajunnya wara bo, ajunnya wara. Yesus mata bah, Yesus dalih soalnya kagu. Oh, dah world religions mah bo. Dah komunikasi mungkin mana dari berpala. Oh, ada kacau. Aku nampai mah bara bangsa ni ye, tu ye, datang nara di luar tak kuasi itu. Payah agak atau sungai besi. พยาตุสุเนวิชิคริยานี่อัตตกรรมยิสุอัลลังคีพิษอิสลามนี่อัตตกรรมมุฮัมมัดอัลลังคีพิษบุตรบาราอัตตกรรมกอร์มาฮ์อัลลิมปีเรลุพิษฮินดูอัตตกรรมฮาริคิสนาบุตรอะไรจำมั้ง ผู้พยานเนี่ยดูเป็นบาราเป็นพิพิธนักสงฆ์ใจเนาะพยานต้องเขียนสิยาวจ้าบ้าไปสุรัตน์ต้นเด็ดจับแต่เจ้ามูดีมาดูเรื่องแรงก็อันนี้มาปวดใจสุดเลยสุรัตน์ไปบ้าไปเจ้าโน้ตคริยานี่จ้ารอเจ้าโน้ตจ้ารอ Atawara, jenama kriya ni, atawara.
ဖယားသခင်ကိုနိုင်ကငါမတပါချတော့ဖယားမကိုကိုွယ်ရငါ့ကိုပဲကိုကိုွယ်ရငါ့ကိုပဲချရမယ်။နောက်တစ်ဖက်မှာလည်းကျွန်တော်တို့ကယေရှုသာလင်ကယ်တင်ရှင်ဖြစ်တယ်။ယေရှုတပါးပဲကယ်တင်နိုင်တယ်ဆိုတာလည်းကျွန်တော်တို့ကပြန်ပြီးတော့ယုံကြည်လက်ခံကြတာ။အော်အဲ့လိုမျိုးဖြစ်တယ်။ဒါပေမဲ့ဖယားသခင်ကိုစွန့်သွားရတဲ့ reason တစ်ခုကတော့ခဏပြောသွားတာပေါ့ social နဲ့တခြား issue တွေမှာထိခိုက်လာတဲ့အတွက်ကြောင့် religious ကိုမကြိုက်တော့ဒါကအခု religious ကိုမကြိုက်တာတွေအများစုကအဲ့ဒါပဲအဲ့ဒါလည်းတစ်ချက်ပါတယ် social မှာထိခိုက်တယ်ဆိုတာ ਈ နောက်တစ်ခုကလေ religious တွေကိုလူများမကြိုက်တော့တာ religious အားလုံးက don't ဆိုတာပါတယ် don't do don't eat don't go ဆိုတာမလုံနဲ့မလုံနဲ့မလုံနဲ့ဆိုတာတွေပါတယ်အဲ့ဒါအကြောင်းဘို့တဲ့လူသားတွေကလူတွေရဲ့ပြင်ကိုအယီချင်းကိုမဖော်ထုတ်နိုင်အောင်ဘာသာတရားတွေကချုပ်ကန့်ထားတယ်မသွားနဲ့မကြည်နဲ့မလုံနဲ့မစားနဲ့ဆိုတော့အဲ့ဒီမလုံရဆိုတဲ့ဟာချုပ်ကန့်ထားတဲ့အတွက်ကြောင့်အဲ့ဒီဘာသာတရားထဲဝင်သွားရင်အဲ့ဒီလူပါလူသားပီတဆိုတာလူထဲမှာရှိတဲ့အစွမ်းအဆကိုမဖော်ထုတ်နိုင်တော့ဘူးတဲ့။ဒါကြောင့်ဘာသာတရားကလူတွေကိုအညွတ်သုံးစေတာပေါ့။ဒါကြောင့်ဘာသာတရားမရှိတော့ဘူးတဲ့။ဒါကြောင့်ငါတို့က free thinker ပေါ့နော်။ငါတို့ကလွတ်လပ်စွာတွေးခေါ်တဲ့လူတွေဖြစ်တယ်ဆိုပြီးတော့လေ။ဒါလည်း another reason ပေါ့နော်။ဒီ fake ကိုအစွန်းလွတ်သွားတဲ့ another reason နောက်တစ်ခုပေါ့။ခါတစ်ချက်ကတော့ social ကြောင့်။တချို့ကကြတော့ဒီလူတွေကိုထိန်းချုပ်ထားတယ်ဆိုတဲ့အပိုင်းနဲ့အဲ့လိုယုံကြည်တာဒါအဲ့ဒါဆိုရင်တကယ့်ဘုရားသခင်ကိုယုံကြည်တဲ့လူတစ်ယောက်ကဘုရားသခင်ကိုမယုံကြည်တော့ဘူးဆိုပြီးတော့ဒီ fake ကိုဘယ်အခြေအနေမှာ तू စွန့်လွတ်သွားမလဲဆိုတော့ theory အရာဆွေးနွေးတာတစ်ပိုင်းနောက်တစ်ပိုင်းက experience အရာပေါ့ခမည်းတော်ဖះကိုစွန့်လွတ်သွားမယ်လို့ခမည်းကိုခမည်းစဉ်းစားမိသလား experience အရာတစ်ပိုင်းနှစ်ပိုင်းကိုကျွန်တော်တို့ပြောကြည့်အောင်လေဆရာမေခွန်းလေးတစ်ချက်တော့ပြန်ပြောပါဦးเออဟုတ်ပြီဖះကိုဖះကိုအခုကဲကျွန်တော်တို့ကအခုဖះကိုယုံကြည်တယ်ယေရှုကိုယုံကြည်တယ်ထာဝရတည့်ရပြီလဲဆိုတာလဲစိတ်ချရတယ်အကောင်းဆုံးခရိယာလဲသက်ရှင်တယ်အမှုလဲဆောင်နေပြီအဲ့ဒီလူတယောက်ကနံပါတ်1က theory အရာစဉ်းစားမယ်ဖះကိုစွန့်လွတ်နိုင်မလားဖះကိုတနေစွန့်သွားမလားစွန့်နိုင်မလားစွန့်တာဖြစ်နိုင်မလားဆိုတာတစ်ချက်နောက်တစ်ချက်ကအဲ့ဒီလူတယောက်ကမဟုတ်ဘဲနဲ့ကျွန်တော်ကိုယ်၌ကောဒါလည်းတနည်းတော့ဖះကိုစွန့်ရင်စွန့်သွားမှာနော်ဆိုတာမျိုးဆိုတာကိုယ့်ရဲ့ personal experience ပေါ်မှာကောကိုယ်ဘယ်လိုယူဆသလဲကျွန်တော်တစ်ချက်ပြောကြည့်မှာဆိုရင်ကျွန်တော်အနေနဲ့တော့ဟိုပါပေါ့တကယ်ကျွန်တော်တို့ကယေရှုခရစ်တော်ကိုယုံကြည်တဲ့လူမိမိကယ်တင်ရှင်ဖြစ်နော်ယုံကြည်ထားတဲ့လူဆိုတော့ကျွန်တော် personal အနေနဲ့ပြောမှာဆိုရင်တော့ကျွန်တော်ဘယ်လိုအခြေအနေမျိုးမဆိုကျွန်တော်ကတော့ဖျားကိုစွတ်တော့ဖို့တော့ကျွန်တော်စိတ်ထဲမှာမရှိဘူး။အဲ့တော့ Thank you. ဒါပေမဲ့ဒီဟိုပါပေါ့ဒီအခုကျွန်တော်မိနေရတဲ့ဟိုပါပေါ့ကျွန်တော်တငယ်ချင်းကျွန်တော်တို့လီဆိုဆရာရဲ့လီဆိုလူမျိုးတော်မှတယောက်ဒီမှာဟိုပါပေါ့
မွတ်စလင်လူမျိုးကိုညှားသွားတာညှားသွားတော့တခါတည်းမှာမွတ်စလင်တွေဝင်သွားတာပေါ့အဲ့တော့ကျွန်တော်စဉ်းစားမိတာပေါ့ဩသူတကယ်ပဲခရစ်တော်ကိုရခဲ့လားဩတကယ်လို့ရတယ်ဆိုရင်တော့သူအဲ့လိုလုပ်မှာမဟုတ်ဘူးကျွန်တော်ကအဲ့လိုမျိုးစိတ်ထဲမှာပေါ့အဲ့လိုတွေးသွားရပေါ့အဲ့တော့တကယ်ခရစ်တော်ကိုရတဲ့လူမဟုတ်လို့သူကခရစ်တော်ကိုဆုတ်သွားတယ်ကျွန်တော်ကအဲ့လိုမျိုးကျွန်တော် personal အနေနဲ့ခရစ်တော်ဘယ်လိုပဲဖြစ်ဖြစ် communicate tradition ယုံကြည်လက်ခံထားတဲ့အတွေ့အကြောင်းမို့နော်ဘာဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့အစိုးရတန်းအောင်ယုံကြည်သွားဖို့ပဲအဲကျွန်တော်အနေနဲ့အဲ့လိုကျွန်တော်စိတ်ပေါ့အဲ့လိုပဲရှိတယ်ပေါ့အဲ့ပါဆရာပြောချင်တာတော့ဆရာရဲ့ personal experience ကတော့ကျွန်တော်ကတော့စွန့်စရာအကြောင်းမရှိဘူးပေါ့ဒါပေမဲ့ theory အနေနဲ့စွန့်သွားတာတွေတော့ရှိတယ်ဒါပေမဲ့အဲ့ဒီစွန့်သွားတာတွေကလည်းတကယ့်ခရစ်တော်ကိုနဲ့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 မယုံကြည်ထားလို့ဖြစ်မယ်လို့သူကပြောသွားတတ်တာပေါ့แกပြောကြည့်ပါဦးအခြားလူတွေလည်း comment လေးပါလေနည်းနည်းကျွန်တော်ပြောမယ်နော်သူပြောမလားဆရာပေါ့ပြောမလားဟုတ်တယ်ဆရာဒီအချက်တွေကတော့တခါတလေမှာစဉ်းစားမိတယ်ကျွန်တော်လည်းစဉ်းစားမိတယ်ဆိုတာပေါ့ဒီဟောပေါ့ဖျားသခင်ကိုစွန့်ဖို့အချီတော့မဟုတ်ပဲနဲ့အမှုတော်ထဲကနေနားလိုက်ပြီးတော့မှာပေါ့နော်ဆိုတော့အေးဆေးပဲပို့ပို့ပပါနဲ့ပေါ့ပို့ပို့ပပါနဲ့ပဲကိုယ့်ရဲ့ယုံကြည်ခြင်းတစ်ခုနဲ့တော့ယက်တည်မယ်ဒါပေမဲ့အမှုတော်မြတ်ထဲမှာအဖို့ခါပေးရတာတွေကပင်ပန်းလာတဲ့ခါမှာဖြစ်တယ်ဒီလိုမျိုးဖြစ်တယ်ဘောနောပင်ပန်းလာတဲ့ခါမှာတွေးမိတယ်ဩကိုမနိုင်တဲ့အလုပ်ကိုဒီလိုလုပ်နေကျွန်တော်ဒီဟိုမလုပ်တော့ဘဲနဲ့အဖို့ခါပေးတဲ့အရာတွေနားပြီးမှကိုယ့်ရဲ့ဝါသနာပါတဲ့အရာလေးလဲပေါ့ကိုလည်းကျေနပ်ရမယ်ဖရားရဲ့နိုင်ငံတော်ထဲမှာလဲတဒံတနေရနေပါဝင်မဲ့အလုံငါလိုမျိုးပေါ့အဲအဲ့လိုမျိုးလေးတွေစဉ်းစားဖူးတာတော့ရှိတယ်ဆွန့်လွတ်တဲ့အဲ့ဒီအထီးတော့ခုနဆရာယောသပြပြောသလိုပေါ့နော်အဲ့ဒီအထီးတော့မရှိဘူးတခါလေမှာစဉ်းစားတယ်ဒီအရာတွေကဘယ်ကနေဖြစ်လာလဲဆိုတော့ကိုအရနဲ့ဟိုပါပေါ့ဆိုင်မလားတော့မသိဘူးပေါ့နော်ဒီကျမ်းစာတစ်ချက်မှာလွန်ကျူးစွာမဖြောင့်မနှဲ့လို့ပြောတဲ့ပုံစံပေါ့ကိုကအရတီလာစောင့်တီပြီးတော့မှအရန်တီလာအဲမှာအရန်ကိုကနေနိုင်တယ်လို့ကြစ်အကျင့်ပုံစံလိုမျိုးနဲ့အရန်ကြိုးစားပြီးမှထိန်းလာတဲ့အခါမှာလူကတရက်ကြတော့အဲ့ဒီကိုမထိန်းလာနိုင်တဲ့အခါမှာဆိုတော့ကိုယ့်ရဲ့စိတ်ထဲမှာဒီစိတ်ကပင်ပန်းလာပြီးတော့မှအဲ့လိုမျိုးတွေပေါ့နော်တီးခံနိုင်တဲ့အရာတွေတောင်မှမတီးခံချင်လာတော့ဘူးတမင်တက်တက်တီတီကြီးနဲ့ကိုပေါ့နော်မတီးခံချင်လာတော့ဘူးဘာကွာဘာပဲလို့ဖះကတီးပီးသားပဲကျွန်တော်နောက်ဘယ်လိုမျိုးဒီလိုမျိုးဖြစ်မယ်ဆိုတော့ဖះကကြိုတီးပီးသားပဲဆိုတော့အရာလေးတွေပေါ့နော်ဖြစ်လာတယ်ဆိုတော့အဓိကတော့ဒီအရာတွေကတော့ကိုယ့်ရဲ့အထဲမှာဘယ်လိုပြောမလဲဒီလုံထွေးပြီးတော့မှအထဲမှာပင်ပန်းမှုတွေအများကြီးရောထွေးလာတဲ့ခါမှာဒီလိုမျိုးအသွေးခေါ်တွေ experience တွေရှိတယ်ပေါ့နော်ဆိုတော့ဖះခင်ကိုဆွလွတ်တဲ့သူတွေလည်းကျွန်တော်တို့ဒီကျွန်တော်အမြင်ကတော့ဒီလိုပဲဖြစ်မယ်ထင်တယ်ခုနသူတို့ရဲ့အမှုတော်ဆောင်တဲ့နေရာမှာနာမည်ကြီးလာလေသူတို့ရဲ့လောက်ရမယ့်အကန့်တွေကပို့ပြီးတော့မှနေလာလေဖြစ်တဲ့အခါမှာလူရဲ့လွတ်လပ်မှုကိုသူတို့ကအားမရလာဘူးမရလာတော့တဲ့အခါမှာဒီလိုမျိုး backslide ဖြစ်သွားတဲ့ပုံစံတွေပေါ့နော်ဖြစ်သွားတာပဲဖြစ်မယ်လို့ကျွန်တော်အဲ့လိုမျိုးနားလဲတယ်ပေါ့နော်ဆင်ဒီလောက်ပါပဲဆရာပြောတာကြတော့သူကတော့အမှုတော်မြတ်ကနေအမှုတော်မြတ်ကိုပေါ့နော်တစ်ခါလေပြင်ပန်းလာတဲ့အခါမှာအမှုတော်ဆောင်တာကတော့အလိုဟာအကုန်လုံးပြောခံနေရတာဆိုတော့လေဆိုတော့ဟုတ်ပါတယ်အဲ့ဒါလဲဒါကတော့ကဲတဲ့အချင်းဘုရားကိုစွန့်လွတ်တာမဟုတ်ပေမဲ့သူ့ရဲ့ ministry ကိုတော့စွန့်သွားနိုင်တယ်ဆိုတဲ့အချက်ပေါ့နော်အဲ့ဒါလည်းရှိနိုင်တယ်ကဲတော့တခြားတွေရောရှိသေးလားနည်းနည်းပါပါဆွေးနွေးဖို့โอเคเสียကျွန်တော်လည်းအနေငယ်ပြောမယ်เสีย
哎，好。啊，好嘅，今朝那边阿弟下叫了，哎呀，你这么了，身上破了都没把握的咩？老人呢？不要了，没漂亮的，没好，没白亮的，没好，大妹妹。啊，今朝的卡，这种的呀嘛，哎呀，你苗来皮多嘛？苗来人呢，老人呢，傍晚人呢，过苗来的路，皮么拉的，啊卡的嘛，不如皮大嘞不喏，不要个，那个。行啦，说得好嘞，喏，咱这说的，为难铺嘞，哎，没苦嘞，头铺嘞不孬。说了，今朝都也，等下今天家嘛那边也叫内部的都来家的嘛那边，叫内头个，嘛咯，哎呀，啊，俺好路偏没，地路偏没，啊，没有累的不孬，绝交嘞。没有那边那么解决嘞，咱们这个，讲干了比了看嘛，都解决开的一单，没有那开的一单，没别的看，变比了嘛，十六多的路嘞，就那，讲啊，多年来的天嘛，西部的往那对部嘞，是咯，哎呀，就那，对部的好往那，就那国内交了的。都是收入的，就是那收入来的，是吧？假如哎呀，你，老人呢，俺们老天嘛，傍晚人呢，老百姓呢，庙里的哎呀的，庙哪里啊看嘛？第一步嘛，就那路，那庙里人偏哪里啊看嘛？第二对叫么叫那个，收入来下来，偏哪来的路，就那你来问咯。是咯，阿哥，哎啦，就那你的哎呀，来往喏，得了，我不是啊，杨姐是得了。那我那我的车，commence payment 就一起得了。OK，这种嘞的，这种嘞用就钱够十六万啦，是的，这里的这种，你的这种嘞是六千，今年嘛，这种嘞用就钱够十六万啦，是的，这种，相对不了也太麻烦，今天的除了这里个，加码也没刚好对比 PC 比较，你我也就一般都比较，你如果一般不得了也提拔，就这个。你这样吧，用这钱包的标识，哎呀，送了的哎呀，这辛苦的、命苦的我说，那么这老奶奶个，你都没有，这老六的娃娃的皮带的哎呀，第三年了，这老啊，个人用这钱过了，也许我用这点结果了，这老算了，不过皮带不如过过了，看用的，买皮的时候啊。अच्छा बात आ रही है अच्छा कर चलो बात आ रही है जो जो छह चावले ती तीन ती थाई दिलाओ रो ती है भी चलो कोई क्रिया जो जो छह चावले ती थाई दिलाओ रो ती है भी वो ये या पर मायो को ठीक है पूछ लाओ रो जंबू है तो दर में चलो सेंसर में अलग कुछ है ये चलो ने क्रिया तंवाने रो नखादले मां सिख ये पूरे या शी पूरे चलो बापसी ले सुरो 这种路的够用就进入了，没送了南部，那里边皮内不是，那也皮内不是，大也皮内不是，没送了南部包装，那么这种的黑也用就多，钱我记得阿皮就卡在那嘛，谁变了？木料上面成了谁变的了皮内的，卡在那了喏，阿那个皮带的，比如买皮的时候，这种用就多的黑也是要多块的呢，这种的黑也当顽固你那马皮也老露了牙嘞，地坑呀，当晚呗。比如啊，亲戚没得了牙嘞，地坑呀，亲戚当晚呗。你看到你像现在的，哦，地坑呀，毕竟个，也许个，
ဟုတ်ပြီ။ယုံကြည်ခြင်းဆိုတဲ့ဒီဖရာကိုယုံကြည်တာတော့မစွန့်လွတ်ဘူး။ဒါကိုယ့်ကိုအာမခံတယ်ပေါ့နော်။ဘယ်အနေထားရောက်ရောက်ဟိုအရင်တော့လည်းမစွန့်လွတ်ဘူးအခုလည်းမစွန့်လွတ်ဘူးတောင်လည်းမစွန့်လွတ်ဘူးပေါ့။သို့တော့တကယ်ဟို crisis ဟိုမစွန့်လွတ်ဘူးလို့တော့ဆုံးဖြတ်ထားတာပေါ့လေ။စွန့်လည်းမစွန့်လွတ်ဘူးပေါ့။ဒါပေမဲ့အဲ့လောက်ကြီးထိ pressure တွေရောက်လာတဲ့တနေ့ကြရင်ပေါ့ကျွန်တော်တို့ဘယ်လိုဖြစ်လာမလဲဆိုတာတော့အဲ့ဒီခါမှာပဲတိမာပေါ့လေနော်အခုချိန်အနေထားအရတော့လုံးဝမစွန့်ဘူးတရားတစ်ပိုင်းဒါပေမဲ့အခု ministry နဲ့ပတ်သက်လို့ကတော့ခင်ဗျားတို့ဒီမှာကျွန်တော်ကြည့်တဲ့အခါအမှုတော်ဆောင်နေကြတော့ ministry เนี่ยปัดแต่ลูกอ่ะတော့ตะคะตะเลบาลุขึ้นแล้วဆိုတော့ quit ป่ะเนาะอืมโหนาไล่ขึ้นเลยตะชั่วแล้วคริยานี่ကိုကြည့်ပြီးတော့စိတ်တကြတယ်ตะชั่วแล้วอมุรမျက်มาปิ่บ้านน้อแหนลาတော့ป่ะเนาะအဲ့ဓာတွေကတော့ရှိတယ်ဆိုတာတော့ကျွန်တော်တွေ့ရเนาะအဲ့တော့တကူကတော့ခဏပြောသလိုပေါ့ကျွန်တော်တို့ကတော့ယုံကြည်ခြင်းကိုတော့မစွန့်ဘူးဆိုတဲ့အရာကိုတော့လက်ရှိအနေထားအရာကျွန်တော်တို့ကလက်ခံဒါပေမဲ့ဒီတရားသူကြီးမဆာမရှိတဲ့ဧသေလလူမျိုးကြီးကြတော့လုံးဝကိုစွန့်သွားတာသူတို့ကကြတော့တခြားဖျားကိုကိုသွားကိုးကွယ်လိုက်တာသူကိုးကွယ်လိုက်ဆိုတော့ဒီနေ့လဲခရိယန်တွေကိုပြောရင်လဲ percentage အရပြောရင်တော့ 1% တော့ရှိမှာမဟုတ်ပါဘူးယုံကြည်ခြင်းကိုစွန့်တာပေါ့ဒါပေမဲ့ကျွန်တော်တို့ကတယောက်အဲ့လိုစွန့်တဲ့အခါတကဘာကြီးစွန့်တယ်လို့ပြောကြလို့ပါတကယ်တော့ percentage အရပြောရင်တော့ယုံကြည်ခြင်းကိုစွန့်သွားတဲ့ခရိယန်တွေကတော့အရင်နေပါတယ်အရင်နေပါ percentage အရအရင်နေနော်ဒါပေမဲ့နည်းနည်းပေါ့လေစွန့်တဲ့လူတွေရှိတယ်ဆိုတော့ခန္ဓာဒီမှာလဲယုံမွတ်စလင်နဲ့အိမ်ထောင်ကျသွားတော့မွတ်စလင်ဖြစ်သွားတယ်ဆိုတော့နော်အခုကျွန်တော်တို့ရှိပါလဲဆရာမတယောက်ကမွတ်စလင်နဲ့အိမ်ထောင်ကျသွားတော့သူကကျန်းစာကျောင်းတွေပါကြီးတက်ပြီးတော့ဆင်းပြီးသားအဲ့ဆရာမပါပြောလဲအခုမှတဲ့ဟုတ်စစ်မှန်တဲ့ဖရာအကြောင်းသိရတယ်ဆိုပြီးတော့ကျွန်တော်တို့တော့ပြန်သာသနာပြုမလို့သူကပြန်လုပ်နေဟောနော်ဆိုတော့ဟိုအဲ့လိုမျိုးတွေလည်းရှိတယ်အမျိုးပဲရှိနော်ပြောအာဘယ်လိုပဲဖြစ်စေကဘူးကျွန်တော်တို့တကယ့်ဖရာသခင်နဲ့ထိတွေ့သွားတဲ့လူကတော့ယောမထဲမှာပါတော့လေအနိုင်ဖြစ်စေအမင်းဖြစ်စေဘယ်နမိတ်တအရာများယေရှုခရစ်တော်အဖြစ်ဖရာသခင်ရဲ့မေတ္တာကနေငါတို့မကွာစေနိုင်ဘူးဆိုတာသူကပါတော့အဲ့ဒါကြောင့်မို့ဘုရားသခင်ကိုကျွန်တော်တို့ personal experience အရာပြောရင်တော့ကျွန်တော်တို့မစွန့်ဘူးဆိုတာတော့ရှိတာเนาะမစွန့်ဘူးဆိုတာတော့ရှိတယ်။နောက် ministry ထဲမှာဒီ quick ပေါ့เนาะ ministry ကနေနားကျင်တာတို့ခရိယာတွေကိုစိတ်တက်ကြတာတို့ကြည့်ပြီးတော့ဟိုဖြစ်တာတို့အသက်တာကိုအားမရတာတွေအပိုင်းတွေကြတော့ကျွန်တော်တို့ရဲ့နှလုံးသားကဘာလဲဆို perfectionist ပေါ့စုံလင်ခြင်းကိုမျက်နှုံးလို့လည်းဖြစ်တယ်ကျွန်တော်တို့ကစုံလင်ခြင်းကိုအရင်မျက်နှိုးတဲ့အခါကျတော့မစုံမလင်တွေ့တဲ့အခါမှာကျွန်တော်တို့
စိတ်သက်ကြတာတွေအားငယ်စရာတွေအဲ့လိုဖြစ်တာအဲ့ဒါကဘာကြောင့်လဲဆိုဒီ perfectionness ပေါ့စုံလင်ခြင်းကိုအယမ်းမြတ်နိုးတယ်ဟိုဒေးဗစ်လိုပေါ့နော်ဒါဝိလည်းစုံလင်ခြင်းကိုအယမ်းမြတ်နိုးတာတို့ရတယ်အယမ်းမြတ်နိုးတာဒါကြောင့်မို့ဟို prophet နာသန်ကလာပြီးတော့ပြောတယ်လေအရှင်မင်းကြီးရဲ့အရှင်မင်းကြီးရဲ့နိုင်ငံမှာတထေးကြီးတယောက်ကရှိတယ်အဲ့ဒီတထေးကြီးရှိမှာတိုးတွေလည်းအများကြီးရှိတယ်လေအများကြီးရှိတယ်တနေ့ကျတော့တထေးကြီးမှာဧည့်သည်လာတာဧည့်သည်လာတော့အဲ့ဒီတထေးကြီးရတယ်တူတူတွေအများကြီးတတ်မကျွေးပဲနဲ့တယ်ဟိုမုတ်ဆိုးမှာတိုးလေးတကောင်ရှိတယ်တိုးကိုယူပြီးတော့မှတတ်ကျွေးတာတဲ့ဒီတထေးကြီးကဘလောက်မတရားလုပ်တယ်လဲဆိုသူ့ဧည့်သည်လာတဲ့ကတူတူတွေအများကြီးမှမတတ်ပဲနဲ့မုတ်ဆိုးမရဲ့တကောင်တဲတော့တိုးကိုယူပြီးတတ်လိုက်တာတတ်ပြီးတော့သူ့ဧည့်သည်ကိုကျွေးတာဒါလိုမျိုးမတရားမှုအရှင်မင်းကြီးရဲ့နိုင်ငံမှာရှိနေပြီနော်လို့ပြောတဲ့ကဒါဝိမင်းကြီးကသူကစုံလင်ခြင်းကိုရမ်းမြတ်လို့တော့ရမ်းမြတ်လို့တော့သူကထားပြီးတော့ပါအဲ့ဒီမှာငါနိုင်ငံမှာဒါမျိုးမရှိအောင်ဒါမျိုးလုံးဝမရှိအောင်ဒီလိုမတရားမှုမျိုးကနိုင်ငံထဲမှာမရှိအောင်သူကအစုံလင်ခြင်းကိုရမ်းမြတ်တော့အဲ့မှာ prophet နာသန်ကအဲ့ဒါအချားမဟုတ်ဘူးတဲ့ရှင်မင်းကြီးပဲဟုတ်တယ်လို့ပြောလိုက်တဲ့အခါမှာဒါဝိကပြန်ပြုတ်ပြီးတော့ပါစာလံ50ပါဘောနော်ကျွန်တော်နှလုံးကိုအမိဝမ်းထဲကအပြစ်ဆွဲတဲ့လူဖြစ်ပါလေကိုရောကျွန်တော်ကိုနှလုံးသားအစ်စ်ဖန်ဆင်းပေးပါတော်မူတန်တာနော်အဲ့ဒါဝိမင်းကြီးရဲ့ငူကျွေးတံကတော့ဒီနေ့ကဘာသူကဘာသားအလုံးတွေ့ရဲ့ငူကျွေးကိုစားငူကျွေးပေးတာပဲပေါ့လေကျွန်တော်တို့လည်းအဲ့လိုဖြစ်တယ်ဥပမာကျွန်တော်တို့ကငယ်ငယ်တုန်းကခက်ခက်ခဲခဲနဲ့ကြီးပန်းလာတော့ပြောချင်တာဟိုဘဝတမားပေါ့လေငယ်ကလေးကနေဘုံကမိဘရှိမှပတ်စံတောင်းရင်အမေကပတ်စံမရှိဘူးမရှိတော့အပစံတောင်းလိုက်ရင်အမေကစိတ်ဆင်းရဲမယ်ဆိုပြီးတော့ကျွန်တော်တို့ကငယ်ကလေးကကျွန်တော်ကမိဘကိုပစံမတောင်းခဲ့ဘူး။ဘာဖြစ်လို့ဆိုတော့ငါပစံတောင်းရင်တို့တို့လည်းငါ့ကိုမပေးနိုင်ဘူးမပေးနိုင်ရင်တို့တို့လည်းစိတ်ထိခိုက်မယ်ဆိုတော့အဲ့လိုမျိုးပေါ့။ဘောမှာကျွန်တော်အဝေးရောက်နေတယ်နေမကောင်းဘူး။မိဘတွေကိုကျွန်တော်အကြောင်းမကြားဘူး။ဘာဖြစ်လို့ဆိုတော့ငါဒီမှာနေမကောင်းတာကဒုက္ခ။ငါနေမကောင်းဆိုတာတို့ကြားပြီးတော့တို့ဘာစိတ်ဆင်းရဲနေနောက်ဒုက္ခဖြစ်တယ်။ဆိုတာမျိုးအဲ့လိုမျိုးကြီးလာတဲ့လူဖြစ်တဲ့အခါကျတော့အခုတချို့ကလေးတွေကမိဘကိုဟိုဟာဝယ်ပြီးဒီဟာဝယ်ပြီးလို့ပြောတာကြီးမြင်တဲ့အခါကျွန်တော်စိတ်ကလေဘလို့မခံစားနိုင်ဘူးတဲ့လားအဲ့ဒီကောင်ဘာလဲကွာဒီကောင်မိဘကိုဒီလောက်မှနားလည်မှုမရှိတဲ့အဲ့ဒါမျိုးအဲ့ကကျတော့ကျွန်တော်တို့ကဒီစုံလင်ခြင်းကိုမျက်နှိုးတဲ့လူတွေကအဲ့ဒီမစုံမလင်တွေ့တဲ့အခါမှာကျွန်တော်တို့အရန်ခံစားအဲ့လိုခံစားအဲ့မစုံလင်မလင်တွေ့တဲ့အခါကျွန်တော်တို့ခံစားတာကျွန်တော်တို့ကပါလဲဆိုစုံလင်ခြင်းကိုမျက်နှိုးတဲ့လူတွေဖြစ်စုံလင်စည်းခြင်းတဲ့လူတွေအဲ့ဒါပြောအဲ့လိုဖြစ်တယ်အဲ့ကြောင့်အဲ့လိုမျိုးတွေကတော့ကျွန်တော်တို့တူချင်းနဲ့ဆိုင်တဲ့ experience တွေပေါ့နော်တော့အဘူတော်မြတ်ကိုကြတော့ကျွန်တော်အသင်းတော်မှာလည်းဒီ Sunday School ဆစ်ဆံပါတွေရှိတယ်။ဟို20လောက်ရှိတယ် Sunday School Sunday School ကလေးတွေကရာကျော်တယ်ဆိုတော့လေ Sunday School ဆစ်ဆံပါတွေက volunteer တွေပါတယ်နဲ့ဆို20လောက်ရှိတယ်။ဆိုတော့ကျွန်တော်ကသူတို့ကိုလစာရည်နဲ့ပေးမပေးဖြစ်ဘူးကွာ။အဲ့ဒါတွေ Sunday School ဆိုတော့လေသူတို့တော့တစ်နှစ်မှာ2ချိန်လောက်တော့ဟိုစုပေးတာပေါ့လက်ဆောင်ပေးတာပေါ့နော်။လို့အပ်တဲ့ချိန်လက်ဆောင်ပေးတယ်6လပိုင်းတော့မှ2ချိန်12လပိုင်းမှ2ချိန်love get အနေနဲ့ပဲပေးတယ်ဟို salary လစာတော့မပေးဘူးသူတို့ကျွန်တော်နှစ်သိမ့်အားပေးတာတော့ဒီလိုအားပေးတယ်ကျွန်တော်ခင်ဗျားတို့ကလည်းအဲ့လိုမျိုးရှင်ရင်အဲ့လိုမျိုးအားပေးပေါ့ကျွန်တော်သူတို့ကိုဘယ်လိုအားပေးလဲဆိုတော့မင်းတို့တွေကခရိယံဖြစ်တယ်ယုံကြည်သူဖြစ်တဲ့အတွက်ကြောင့်တနင်္ဂနွေနေ့ရတော့မင်းတို့ဖခင်ကြောင့်ဟုတ်မဟုတ်တက်ရမှာပဲအဲကျွန်တော်အားပေးတာဟုတ်တယ်မဟုတ်လားလို့မင်းတို့ကခရိယံဖြစ်တဲ့ကြောင့် Sunday ရတော့ဖခင်ကြောင့်တက်ရမှာဟုတ်တယ်မဟုတ်လားလို့ပြောတော့ဟုတ်တယ်တဲ့ကျမတို့ကဘာပဲဖြစ်ဖြစ်ခရိယံဖြစ်ပြီးပြီဆိုတော့ဘုရားကျောင်းတော့တက်ရမှာလေ။ကဲဘုရားကျောင်းလာရင်ခင်ဗျားတို့အလူငွေယူရမယ်အလူငွေထည့်ရမယ်စံစာနားထောင်ရမယ်။ဆုတောင်းရမယ်သူဘသချင်းဆိုတာကြည်ရမယ်။အားပေးရမယ်ခွန်အားယူရမယ်အဲ့ဒါမင်းတို့လုပ်ရမှာ။အဲ့တော့စန်းတီးနေ့မှာမင်းတို့အဲ့လို
ဘုရားကျောင်းလာပြီးတော့ပါဝင်ရအဲဒီလိုလာပြီးတော့တရားဟောချက်တွေနားထောင်သခြင်းဆိုတာတွေခွန်အားယူပြီးပြန်သွားမယ့်အတူအခုမင်းတို့ကိုယ်နိုင်ကဒီ ministry ထဲမှာပါဝင်ရတယ်ဆိုတာကောင်းကြီးမဖြစ်ဘူးလားလို့ပို့မကောင်းလားဟုတ်မဟုတ်မင်းတို့ Sunday School ဆရာဆရာမတွေမလုပ်ရင်လည်းတနင်္ဂနွေနေ့ကတော့မင်းတို့ဘုရားကျောင်းတက်ရမှာပဲလို့ငါပြောဒါကြောင့်မို့အခု ministry ထဲမှာပါဝင်ရတာတကယ်မင်းတို့အတွက်ကောင်းကြီးဖြစ်တယ်အကျွန်တော်အဲ့လိုအားပေးတာသူအားပေးတယ်ဆိုတော့ဟို ministry မှာပါဝင်ရတာကလေကျွန်တော်ပြောပြမယ်ဟိုပြန်မန်းတဲ့ချိန်ရှိပါတယ်ခက်ခဲတဲ့ချိန်ရှိပါတယ်အဲ့ဒါကျွန်တော်တို့လည်းများချိန်များစွာ it's hard ဖြစ်တာပေါ့နော်ဆွန့်လိုက်ချင်တဲ့အချိန်တွေရှိအများကြီးရှိတယ်တခါတလေအမှုတော်ဆောင်တာမှငါစားလို့ရတာမဟုတ်တာငါအလုပ်လုပ်ပြီးစားလဲရတာပဲဆိုတာဒီလည်းအများကြီးပေါ်လာတယ်နော်ငြင်းနေလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကတခုတတိယရမှာ pilot တယောက်ကလေရင် pilot ကတစ်လကိုဒေါ်လာ9,000လောက်ရတဲ့အလုပ်ကနေနားပြီးတော့တရားဟောဆရာလုပ်တော့တရားဟောဆရာဘာမှမရဘူးဒေါ်လာ400လောက်ပဲရတော့လူတွေကသူ့ကိုပြောကြတယ်ခင်ဗျာ pilot တလောက်ကောင်းတဲ့အလုပ်ကြီးဘာဖြစ်လို့9,000ကိုနားပြီးတော့အခု400နဲ့ဘာဖြစ်လို့အလုပ်လုပ်လဲလို့မေးတဲ့ကအဲ့ဒီ pilot ကဘာပြောလဲဆိုတော့ကျွန်တော်လေ pilot ရတဲ့ကပတ်စံတော့အရန်ရတယ်ဒါပေမဲ့ကျွန်တော်လုပ်တဲ့ company ကသေးတယ်တဲ့အခုကျွန်တော်အမှုတော်ဆောင်လုပ်တဲ့ခါလစာနဲပြီမယ်ကျွန်တော် company ကအရန်ကြီးတယ်လို့ပြောတယ်ပြောတာဆိုတော့เนาะကျွန်တော်တို့လည်းအဲ့ဒီ value လေးတွေလည်းဟိုဟာချင့်ချိန်ဖို့လိုတာပေါ့နော်ဒါလေးကျွန်တော်တို့ကစကြဝဠာတစ်ခုလုံးကိုဖန်ဆင်းတဲ့ဖရာရဲ့အလုပ်ကိုလုပ်နေရတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အလုပ်ကအရင်ကြီးမြတ်တယ်အရင်ကြီးမြတ်တယ်တော်ဝင်ဆန်တာပေါ့နော်ဘယင်းအလုပ်လုပ်ရတာဖြစ်တယ်နောက်ပြီးတော့ဒီအလုပ်လုပ်ရင်းနဲ့ဒီဘဝမှာပဲပြီးသွားမှာမဟုတ်ဘူးနော်တို့ကသာဝရကာလအဆက်ဆက်ရှိနေမဲ့လှုပ်ဆောင်မှုမျိုးပဲအဲအကြောင်းပေါ့ဘုရားအလုပ်လုပ်တာကတော့အားငယ်တဲ့ချိန်ရှိတယ်စိတ်ပြတ်တဲ့ခါရှိတယ်အလုံးဝခွိနာပလိုက်တဲ့အချိန်တွေရှိတယ်ဒါပေမဲ့အများမ်းမဖြစ်ပါဘူးတခါတော့ပြီးပေါ်လာတာပါလားပေါ့ဒါပေမဲ့ဒီချိန်ကြာလို့ရှိရင်ဘုရားသခင်ကရဲ့အလုပ်တန်ဖိုးရှိတဲ့ဥစ္စာကိုပြန်စဉ်းစားပြီးတော့မှအနာယူရင်းပြန်လုပ်ရတာပေါ့တခါလေးအလုပ်ကတော့ရှောက်လုပ်နေတဲ့ခါမှာအာကုန်သွားတာကြီးလည်းရှိတယ်အာကုန်သွားတာရှိတယ်ကာသစီကုန်သလိုကုန်သွားတာအဲ့ကချင်ချက်ချပြတွင်းပြီးတော့ပြန်လုပ်ရတော့အဲ့အဲ့လိုမျိုးတွေကတော့ရှိပါလေနော်ဟုတ်ပြီပေါ့ personal အရာကျွန်တော်တို့ဒီမှာပြန်တွေ့တဲ့အခါဟောဆွန့်လွတ်เสียတော့အကြောင်းမရှိဘူးဆိုတဲ့အပိုင်းကိုကျွန်တော်တွေ့ရတဲ့အတွက်ကြောင့်လည်းဒါကတော့တကယ့် life ရဲ့ experience အရာပေါ့ဒါပေမဲ့အမှုတော်မြတ်ထဲမှာတော့အားနည်းတဲ့အချိန်ရှိတယ်ဒါကတော့လူတိုင်းရှိတတ်တယ်ဒါပေမဲ့တချို့လူတွေဆွန့်လွတ်သွားတာတော့ခဏပြောတယ်အကြောင်းအချက်အဲ reason တွေကတော့ရှိတာပေါ့နော်အဲ့ reason တွေကြောင့်ဆွန့်လွတ်သွားတာရှိတယ်တချို့လူတွေဆွန့်လွတ်သွားပြီမြခင်များရောလို့ပြောလို့ရှိရင်တော့ကျွန်တော်တို့ကျွန်တော်အနေနဲ့ကတော့ဒီနေ့ဒီချိန်ထိတော့ကျွန်တော်မဆွန့်လွတ်ဘူးလို့ပဲကျွန်တော်ယုံကြည်တယ်ပေါ့ဒါပဲကျွန်တော်တို့လောလောဆယ်ပြောလို့ရပါတော့နော်ဒါပေမဲ့ဣသေလလူမျိုးတွေကလုံးဝဆွန့်လွတ်သွားနိုင်တာတူတာဒါပေမဲ့ဒီနေ့နဲ့အဲ့ဒီဓမ္မဟောင်းကာလရဲ့မတူတဲ့အချက်လေးကျွန်တော်တစ်ချက်လေးပြောပြအဲ့ဒါအလုံးလည်းသိပြီးသားပါဓမ္မဟောင်းကာလကြတော့ဘုရားရဲ့သခင်ရဲ့စကားတော်ကအပြစ်မှာပဲရှိကြောက်ပြားပေါ်မှာပဲရှိတာဓမ္မတိကာလမှာကြတော့နှလုံးသားထဲမှာအထဲထဲမှာဝိညာဉ်တော်အားဖြင့်ကျွန်တော်တို့ရဲ့အသားထဲမှာရေးစိုက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ကဂျူးလူဣသေလလူမျိုးတွေလို့အဲ့လိုလွတ်လွတ်လေးနဲ့စွန့်လို့မရဘူးပေါ့နော်မရစွန့်ကိုယ်ခန္ဓာကြီးကရောက်သွားရင်တော့စိတ်ကဟိုထဲမှာတရားထဲမှာနှုတ်ကပတ်တော်ကအသားနှလုံးထဲမှာစိုက်ထားတာ哦အခြေအနေရဘုံကျုပ်နေမှန်လို့လို့သူတို့ဖျားရှိခိုးဖျားရှိမှာဥညွတ်လိုက်ပြီမယ်နှလုံးသားကတော့ဖျားသခင်ရှိမှာရှိနေတာရှိအဲ့ဒါမတူတာပါသမဟောင်းကာလကြတော့ဒီနေ့ယုံကြည်ပြီးမနေ့ပြန်စွန့်လွတ်နိုင်တာသူကပါလဲဆိုတော့နှလုံးသားထဲမှာဘုရားသခင်ဟာဝိညာဉ်တော်အဖြစ်မကျိန်းဝတ်တယ်ကွာ
အပြင်ပိုင်းကနေပဲတုံတင်နေရ။အဲ့ဘဓမ္မတိကာလကြတော့ဘုရားသခင်ကဝိညာဉ်တော်အဖြစ်ကျွန်တော်ရဲ့နှလုံးသားထဲမှာတူတာ။ကျွန်တော်ကိုယ်ခန္ဓာကိုဗိမ္မာန်တော်လုပ်ပြီးချိန်ဝတ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကတော်ရုံတန်ရုံဆွတ်လို့ပို့ဆိုတာအမတမခက်ခဲတဲ့ဖြစ်စဉ်တစ်ခုဖြစ်သွားတယ်။ဒါကြောင့်လဲခင်ဗျားတို့ကျွန်တော်တို့အခုပြောနေတာဆွတ်လို့ပို့တော့ဖြစ်နိုင်ဘူးထင်တယ်ဒီနေ့ကျွန်တော်တို့ပြောနေစဉ်းစားကြည့်ရင်တော့မခက်တယ်လေ။အာယေရှုကိုဆွတ်လို့လိုက်ရင်ကောင်းမလားလို့စဉ်းစားတာတော့မခက်တယ်လေဟုတ်တယ်မဟုတ်လား။ဒါတော့ခက်တာအဲ့ဒါတော့ခက်တာနော်โอเคဒါဆိုခဏနားရအောင်လေနော်ခဏလေးနားမယ်20မိနစ်15မိနစ်နားပြီးပြန်ပြီးပြောရအောင်နော်ခဏလေး break ယူရအောင်အားပါ20မိနစ်လောက်15မိနစ်လောက်ခဏနားပြီးโอเคเนาะโอขเคณะครับโอเคขณะครับโอเค
โอเคโอเคโอเคสอรี่เมียนมาปีเอชีเนียอะไรไม่รู้เลยสุดแล้วเนี่ยลูกเนี่ยฟงว่าไม่อยากกูเลยขนาดเลยอยากเราขอดีขอเนี่ย sorry เนี่ยมาเบียร์เราอากูเชียร์เราอเมียวเมียวพี่นี่แหละเชิงการลาพี่เลยมันเนี่ยส่วนมีเมียวหรือทบีจ่าอยู่มาเลยทบีจ่าอย่างกูทบีจ่าพี่กูปีเนี่ยไต่เป้เรามาควบปีเมาอยู่ละไต่เป้นะเมียวเมียวพี่โอเคแล้ว เตียดูจีมัสซาเดมาจะนั่นนี่ทับปีเปียวเตียดูจีมัสซาเดมาเตียดูจีดีอะสุสุบังสันเนียบอแต่แม่หัวเนี่ย Vale, siamo in là nel paolo in no. Sottomio po, no? Eri ma tutu cia cia po pia la scianso. Da cia li io cia ro, eri ma sui nuisi a li tuku pia da ji patta. Ji patta ga, te adu ji masa a cani ta se. No? เอริมาตัวตู้ก็เปล่าเลยอาโมนูดิอาในเสตเด็กขาจาโรสตัยปุตัวเปล่าเลยขาจาโรยี่ปัตตาตัวบาเปล่าเลยสิโรจะน่าสตัยไหมเนี่ยไตปีโรมาเลยในเนี่ยขาจาเนี่ยปัตมะอุโสตุยเด็กมาเลยตู้ก็ลา จูแม่โอ้ยเอาอุโสมัยบอกเดี๋ยวดูจีตเซมันเช็ดจีเอาแต่ละเรื่องจะนรกตัวนั้นนะคอนโทรเวอร์ซีพี่ดาวเนาะเดี๋ยวดูจีมัสซา อาคันจีตั้งแต่เช้ากันในวิโรมาสติสันนิคนเนี่ยที่บอกอาโมชิมบีเนี่ย สตัยฟุพิเศษค่ะอาคันจีสอาคันจีสติอันเงี้ยต้องจะมาจีปัตตาดีทาวรพยาอาทิสากดีทาลีอาเกยุโกรดีอาโมอมิวดารุโกจันนุลเนยอาดอมุเลอาจันนุดีอมิวอาโมอมิวดารุชิยามันเยวสวาปยานลาดอกะอาจันนุกุขยิอุจูพิวอันดองะอาจันนุเอ็งตะกาวามาทัลลาดอตู มีดีก็ทาวราพยาอามันสตัยปุโรมิหุตสากฤติทาบิมะอาโมลูริโกสตัยตัวเร่ต้องจะเลี้ยวได้ข้ามะยิปตาดีมิสบามิโอมิมิเอโนยาวลาดอกะมิมิตมีดีปตาตีเลกาเล
ခยีဥจุပြုတော့ငါထွက်လာ၏သူဒီတယောက်တီးသောသမီးဖြစ်၍သူမတပါသာသမီးမရှိရေဖတသည်သူကိုမြင်လင်မိမိအဝတ်ကိုစုပ်တဲ့အိုးငါသမီးတင်နေငါကိုအလွန်နှိမ်ချပြီတကားငါကိုနှောက်ယှက်တော်သူတယောက်ဖြစ်ပါသည်တကားထာဝရဘုရားအားငါလျှောက်ထားပြီးနှုတ်ရတော်အခွင့်မရှိအဲ့ဒါကဒီဖတကဘုရားသခင်ရှိမှာဂတိအဲ့ဒီအရာကိုဒီတရားသူကြီးမှတ်စာထဲမှာတွေ့ရတာအများကြီးရှိရနော်ဥပမာဂီတောင်ဆိုလဲသူကဂတိသစ္စာအတိုးမွေးကိုရေဆူတယ်ရေချောက်တယ်အဲ့လိုလုပ်ပြီးတော့မှဘုရားသခင်ရှိပါဂတိတော်။ဟောမှာရှန်ဆုံဆိုလဲသူ့ရဲ့သဘင်ပေါ့သူ့ရဲ့သဘင်သူ့ရဲ့သဘင်မညက်ရဘူးဆိုတဲ့ဂတိအဲ့ဒါကိုသူကဒေးလီလာကိုပြောပြပြီးတော့ညက်လိုက်တဲ့အခါသူအာနယ်သွားတယ်ဆိုတဲ့အကြောင်းကျွန်တော်သူရနော်အဲ့တော့ဒီတရားသူကြီးမှတ်စာပါလဲအဲ့ဒီဂတိသစ္စာကျိန်ဆိုးတာတွေလည်းတော်တော်များများပါတယ်။ဥပမာရှန်ဆုံဆိုရင်တော့သဘင်ပေါ့သူ့ရဲ့သဘင်။ဘယ်တော့မှမရိတ်တဲ့စာရိတ်လိုက်တာနဲ့သူဘာမှမလုပ်နိုင်ဘူး။အခုရေဖတဆိုလဲကဲကျွန်တော်စစ်တိုက်လို့အာမုံတွေကိုစစ်တိုက်လို့ပြန်လာပြီးပြန်နိုင်ပြီးပြန်လာရင်ပထမအဦးဆုံးတကားပေါက်မှာထွက်လာတဲ့သူကိုပူဇော်မယ်ပြောတော့ပထမဆုံးထွက်လာတာသူ့သမီးဖြစ်တယ်သမီးကလည်းတယောက်တည်းရှိတယ်အဲ့တယောက်ဖြစ်အဲ့ဒါရေပတာအင်ဂျီဆုတ်ပြီးတော့မှသူငါသမီးရဲ့မိန်းကလည်းအရာကြီးကွဲစီပြီပဲဆိုတော့သမီးကလည်းအာအဖေကဒီအတိုင်းလုပ်ပါဆိုပြီးတော့မှဒါပေမဲ့နလပတ်လုံးအလွတ်နေရပါမီစအခွင့်တောင်းတဲ့အခါအဘကတော့လို့ဆိုပြီးတော့နှစ်လတော့ကိုချိန်ချက်ပြီးလွတ်လိုက်တယ်။ပေါင်းဖော်နေတဲ့သူတောင်မျိုးပေါ်မှာမိမိအပြုဖြစ်ခြင်းကိုမကြည့်မတန်းလေ။နှစ်လစိတ်တော့အခါအဘထံလို့ပြန်လာ၏။အဘဒီသစ္စာဂတိအတိုင်းပြုလေ၏။ထိုမိမ္မာဒီယောက်ျားနှင့်မဆက်ဆံဘူးတော့သူဖြစ်၏။ထိုနောက်မှာအေးသေးလအမျိုးသမီးတို့ဒီဂိလတ်ဤသားဤဖတ်ဤသမီးကြောင့်တစ်နှစ်လျှင်၄ရက်ပတ်လုံးကိုကြည့်မတန်းခြင်းတွားရတော့အေးသေးလထုံးစံဖြစ်တယ်။ဆိုတော့ဒီဖတာကသူ့ရဲ့သမီးကိုတကယ်ပဲတတ်ပြီးတော့မှပူဇော်လိုက်သလားဆိုတဲ့ question ကျမ်းစာမှတ်တမ်းတင်ထားတာကတော့တကယ်ပူဇော်လိုက်တယ်ဆိုတဲ့အပိုင်းပေါ့နော်ဒါပေမဲ့အဲ့ဒီသူ့သမီးကိုတတ်ပြီးပူဇော်တာဘော theology အရာဘုရားသခင်ကလက်ခံမလားဘုရားသခင်ကလူကိုတတ်ပြီးတော့လူကိုပူဇော်တာကိုသူလက်ခံမလား။ဒါပေမဲ့ကမ္ဘာ့ကျမ်းမှာကြည့်တဲ့အခါအိဇက်ကိုတော့ဘုရားသခင်ကအာဗရာဟံကိုပူဇော်ခိုင်းတယ်မဲ့ရဲ့အချက်ဆုံးသားအိဇက်ကိုပူဇော်ပါလို့ပြောတာတော့ရှိတယ်။ဒါပေမဲ့အိဇက်ကိုတော့တကယ်မပူဇော်ဖြစ်ပါဘူး။အစားထိုးပြီးတော့မှပူဇော်သွားတယ်။ဆိုတော့ဒီရေဖတရဲ့သမီးကကျမ်းသွားလာကြည့်တဲ့အခါကျတော့တကယ်ပူဇော်လိုက်ပြီးတော့မှအစ်တေလလူမျိုးတော်မှာသူ့ကိုအတိမတ်ပြုတဲ့အနေနဲ့ထုံတမ်းတစ်ခုလုပ်လိုက်တဲ့တစ်နှစ်မှ၄ရက်ပတ်လုံးကိုကျွေးတော့ဒါပေမဲ့တချို့ကျမ်းသက်တွေအနက်ဖွင့်လာကြတော့တကယ်ပူဇော်တာမျိုးမဟုတ်ပဲနဲ့ပညတိကျမ်းမှာပါတဲ့အတိုင်းလူကိုပြန်ရွေးခွင့်ရှိတယ်ဆိုတဲ့အချက်ပေါ်မှာအခြေပြုပြီးတော့အရေဖတကသူ့သမီးကိုပြန်ရွေးလိုက်တယ်ဆိုတာမျိုးအနက်ဖွင့်တာလည်းပါတယ်။နောက်ပြီးတော့ဗျာသခင်ကလူပူဇော်တာကိုသူလက်ခံမလားဆိုတာပြီ။လူကိုတတ်ပြီးပူဇော်တယ်။အာဗရာဟံရဲ့သားအိဇက်ကိုတောင်းတော့ကတော့ဒါလောမရှိသေးဘူး။ဒါပေမဲ့ရေဖတတရားသူကြီးလက်ထက်ရောက်လာတဲ့အခါကျတော့အသီးနှံတောင်ပေါ်ကနေလောရပြီ။အချားလောတွေလည်းအများကြီးရပြီ။ဘုရားသခင်ကလူကိုပူဇော်တာကိုလက်ခံပါလားဆိုမိကုန်။အဲ့ဒီပုံမှာခင်ဗျားတို့ကဘယ်လိုထင်သလဲ On the context အရာကျမ်းစာအရာပြောရင်တော့လုံးဝပူဇော်လိုက်တယ်ဆိုတဲ့အတိတ်တွေတော့ထွက်တယ်။ဒါပေမဲ့ theology concept အရာပြန်စဉ်းစားတဲ့အခါကျတော့အဲ့လိုပူဇော်တာရောဘုရားလက်ခံမလားလူကိုပူဇော်တာရောဘုရားလက်ခံမလားဆိုတဲ့ဟာ
ဒီဟာအပေါ်မှာခင်ဗျားတို့ရဲ့အမြင်လေးပြောကြည့်ပါเอาดูเพลဘလို့စဉ်းစားမိတယ် Is it okay or not okay or เออดูว่ามันเปียวเจ้าอ่ะเออเอาเจ้บาลูยินซ่าเปียวมาเลยอืมเซยเอเาปียเจว้ยาินเปียวมาล่ะเออเช็คเปียวขึ้นมาดิไม่ก็อ่ะจอรอติงเคยาได้อะไรนี่ติงเคยาได้อะไรนี่ไม่ขึ้นเลยเนี่ยโหอันนี้เช็คแล้วขึ้นเลยเปียวขึ้นเปียวขึ้นอ่ะไอ้เจ้ากูปูโซดาปูโซแค่เนี่ยแหละเบะတကယ်ကြယ်လေလူကအဘရာဟံကိုဆုံးရှုံးတဲ့အရာဟုတ်ဖြစ်တဲ့တွေ့ကြုံမလို့ဒါဒါကရင်ကလူတတ်ပြီးမှပူဇော်တာကတော့ဖိတ်မပြုတ်ဘူးနော်လေဒီလိုပဲခိုင်းတယ်ဘာလို့ဆိုလူကဘုရားရဲ့တရားနဲ့ဖန်ဆင်းထားတဲ့သူဖြစ်ဒါဘုရားကတော့ဒီဟာကိုလုံးဝဖိတ်ပြုတ်မယ်တော့ကျွန်တော်အနေနဲ့တော့မချင်ဘူးပေါ့အဲ့တော့ဒါရေပတ်ရေပတ်တာကတော့ဟုတ်ဒါကြီးကြီးမားမားဟိုမာရွေးတဲ့ဂတိတစ်ခုဖြစ်သွားတယ်လို့ပဲကျွန်တော်ကအဲ့လိုပဲစာဒါဘုရားပေါ်မှာတို့ကဂတိသက်သာပြုတ်လိုက်တဲ့သေချာမှုမပူဇော်လည်းမရမပူဇော်ပြန်လည်းဘုရားကသူ့ကိုပြန်ဟိုအလုံးမှလည်းကြောက်တာအဲ့လိုစင်ရင်မှလည်းကြောက်တာသဘောရှိတယ်အဲ့တော့သူသမီးကိုဂတိပေးထားတဲ့အတိုင်းသူသမီးကိုပူဇော်လိုက်တဲ့ဘောရှိရောဒါပဲဒီဟာကြတော့ကျွန်တော်အနေနဲ့ကိုရဲ့မာရွေးတဲ့ဂတိပေးလိုက်တဲ့ဥစ္စာပေါ့ပေးလိုက်တဲ့ဥစ္စာကမာရွေးတယ်လို့ပဲကျွန်တော်ကရှင်းတယ်ဘာလို့လဲသူသမီးပါမဟုတ်ပါဘူးကွာသူစစ်အောင်ပြီဆိုရင်သူ့ရဲ့ကြုံနေလဲဖြစ်နိုင်တယ်သူ့အမျိုးသမီးတွေလဲဖြစ်နိုင်တယ်သူ့အင်တီအင်တီတာပေါ့တချို့တွေလဲဖြစ်နိုင်ပါလာကြုံမှာပဲလေနော်လာကြုံရင်လူကသူကသူသမီးမဟုတ်တဲ့လူကိုလည်းသူကပူဇော်မယ်ဆိုတဲ့သဘောရှိတယ်ဆိုတော့လူပူဇော်ကြကြတော့ဘုရားကကြိုက်လဲမကြိုက်ဘူးလေကြိုက်မယ်လို့လည်းသူရနေနဲ့မသွေးဘူးလို့လည်းနေမှာကျွန်တော်တို့အဲ့လိုထင်တယ်ဒါကြောင့်မို့သူကဆုံးဖြတ်ချက်မားတယ်လို့ပဲကျွန်တော်ကအဲ့လိုယူဆဘာလို့သတိစံတစ်ခုခုပေါ့ကွာတူးနွားတွင်းစားရပြီဘေးစားရင်ကိုကျော်အဆုံးဖြတ်တယ်ဆိုရင်အကောင်ရင်အဖြစ်လို့ပေါင်းပေါ့နော်အဲ့လိုဆုံးဖြတ်တယ်ဆိုရင်သူ့ရဲ့ဆုံးဖြတ်ဒီဘုရားပေါ်မှာဂတိပေးတဲ့ဥစ္စာမှန်ကန်တယ်လို့ပဲကျွန်တော်ယုံကြည်တယ်။ဒါပေမဲ့လူကိုသူကပူဇော်မယ်လို့ဂတိပေးတဲ့အရာကသူကသူ့သမီးပဲမဟုတ်ဘူးကွာခုနပြောပေါ့သူ့အင်တူရီတားလည်းဖြစ်နိုင်တယ်တခြားစိတ်တသားတွေလည်းဖြစ်နိုင်ရပေါ့။ဒါဆိုရင်တော့ဒါအဆုံးဖြတ်ချက်မားတယ်လို့ဒီပေးတဲ့ဥစ္စာဘုရားပေါ့သက်သာကတိပေးလို့သာမားတယ်လို့ပဲကျွန်တော်ဆိုတယ်။အော် okay ကျွန်တော်ပြောမယ်နော်ကျွန်တော်တန်ကြားရတယ်နော်။အော်ကျွန်တော်ပြောချင်တာလည်းဒီဆရာရွေးရပြောတော့လည်းစင်တူပါပဲ။အော်ပရမဆုံးအချက်တွေနဲ့ကျွန်တော်ပြောချင်တာကလူတွေပေါ့နော်လူတွေကဘုရားသခင်ရဲ့မတောင်းပန်တဲ့ခုပ္ပကနေလောဘောမှာအိုးကတိတွေပါတယ်ကြွားပေးပြီးတာတဲ့အဲ့ဒါအရန်တော့ဖောက်ရောက်တယ်ပေါ့နော်ဘုရားဘက်ကနေတောင်းတာဆိုတော့တမျိုးပေါ့ဥပအာဗရာဟံဆိုရင်သူ့ဘက်ကနေအရင်ပြောတာမျိုးပဲနဲ့ဘုရားကသင်သားကိုပို့တော့ဆိုတော့ဘုရားဘက်ကနေစပြီးတော့တောင်းတဲ့အခါပေါ့အခုကသူက
ရဘက်ကတောင်းတာတဲ့ပရိုသူစစ်တိုက်မယ်နိုင်တယ်ဆိုရင်တိန်ကနေပရမသွန်ထွက်လာတဲ့သူနဲ့ပူဇော်မယ်ဆိုတော့သူ့ဟာသူပေါ့နော်သူ့ဟာသူအရင်ကတတိပေးတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့ဒါကတကယ်ဟိုညံတင်ရကြတယ်ဘာသာမပေါ်ရင်စဉ်းစားဉာဏ်မရှိတာဦးအိမ်ကနေထွက်လာတာဆိုတော့အိမ်ကနေထွက်လာတဲ့လူဆိုတော့ဘယ်သူအိမ်သားတွေပဲခံရပါ့မလဲဆိုတော့ตาตะมีตะมีอ่ะมาขายอ่ะส่วนบาตุแม่งมาละครับเนี่ยเสียป่าเลยนะสรุปคู่เยไอ้ด้วยโหตะเมนตะแตโหเค้าขายอยู่สิเป็นตะโบมอยู่แล้วก็ได้รู้สึกนะเพราะว่าโหซึ้งบ้านเนี่ยเสียโดนนะครับเนี่ยคู่หาสิพยาเยโหพยาบอกมาพยาโหสิทธิ์เต็มให้เสร็จแม้อย่างโหชูซาฉินลงให้ลาเลยนะคือก้าวเมฉินน่ะดีโหไตหน้าโดนသောဒါကမျိုးလို့ချင်တာပြရားကသူ့ကိုပေါ်ချမယ်သူ့ရဲ့ကိုပေါ်ချမယ်ဆိုရင်အချင်းမျိုးဝင်လာတော့မရှိဘူးနော်သူကလည်းစာပြီးတော့ကတိကဝတ်ပေးတဲ့ဟာမျိုးကနော်ဘယ်လိုအပေးနဲ့ဟိုသူ့အတွက်တခြားဆုံးရှုံးရတဲ့ကာလမှာဒီလိုကနေသူ့တတိဖြစ်နေတာနော်အဲ့တော့ wasting ပေါ့ချုံကြီးရချတယ်နော်တင်ရတဲ့ချတယ်ပြောတယ်လို့ပဲဒီကျမ်းစာထဲမှာလည်းချို့ထားတယ်ဘလို့အပင်းနဲ့ဟိုစကားချို့ပေါ်ရတာလည်းစကားလို့ပြောတာဘုရားပေါ်မှာဘလို့အပင်းနဲ့ဟိုဘက်ကနေပတ်တောင်းတဲ့နဲ့ဒီဘက်ကနေဟိုဘက်မှာစကားချို့ပေါ်ရတာအများကြီးရှိတယ်ပေါ့နော်အဲကျမ်းနဲ့ဘူတွေပဲရှိတယ်ပေါ့ဒီလည်းမဟုတ်ဝဲဒီဘုရားပဲမဟုတ်တဲ့တခြားလူတွေပဲရှိတယ်ဘလို့အပင်းနဲ့တတိလို့ပြောစကားလို့ပြောတာအများကြီးရှိတယ်ဆိုတော့ဟိုသူရဲ့တို့အချက်ပေါ်တော့ကျွန်တော်ကအဲ့ဒီအချက်ပြီးတော့ဘုရားကဘူဘူကြော်တာကိုမချိုက်ဘူးဆိုတော့တို့ဟိုအက်ဂတုပီကနေတီးပြီးသားတွေကမော့ရှေကအဲ့ဒီအက်ဂတုပီမှာဟိုဖာရောဘုရင်ရဲ့ဒီအဲ့တို့ရဲ့ဟိုအပိုင်းကြောင့်ကြီးတယ်ဆိုတော့ဖာရောဘုရင်ရဲ့သူကိုပူဇော်တဲ့တပည့်ရှိတယ်လေအဲ့ဒီတို့ရဲ့ဘုရားပေါ်မှာလူကလေးပဲဖြစ်ချားလို့မှအဲ့ဒီမိနဲ့ဒီနေ့ပါတဲ့ဆုတောင်းတာအေးအေးပရိုပီယာရဲ့မှာသာပါအဲ့ဒီပူဇော်တဲ့ဟာမျိုးရှိအဲ့ဒါမျိုးကိုဆရာကပူဇော်ပူဇော်တာကိုတော့မချိုက်ဘူးလေမချိုက်ဘူးဆိုတော့အဲအေးတရားသူချက်တော့လာဆိုရင်မောရှိဆိုတာကမလုပ်ကျင်နေတာပဲနော်လုပ်တယ်ဆိုတော့ဆရာလည်းဆရာကတောင်းတာမှပို့တာနော်ဆရာတောင်းတာဆိုတော့ဆရာလည်းဒီမှာမှလည်းမဟုတ်ဘူးဒါအတကားတက်အတကားဖြစ်တဲ့ဟိုပါလေအဲ့ဒီချောင်းချင်းကြီးရကြတယ်ပူဇော်ခဲ့ရတော့ဒီကေပူဇော်ခဲ့တဲ့ဆိုရင်အဲ့လိုကျွန်တော်မြင်တယ်။ဘုရားပဲသဘောကျမယ်လို့ကျွန်တော်မထင်ဘူး။ဒီတောင်းတာနဲ့ပေါ်တဲ့သူကသူကလည်းဘုရားပဲနဲ့ပတိပေးလိုက်တဲ့အရာတွေလည်းကျွန်တော်ထင်တယ်။ဒါပါပဲကျွန်တော်ပြောချင်တာတော့အဲ့ဒီရေဖတာကအတုတမီးကိုတကယ်ပဲပူဇော်လိုက်တယ်လို့ယူဆမလားကျန်းစာအတိုင်းသွားမယ်ဆိုတော့ပူဇော်လိုက်တဲ့ဖက်မှာရေးထားတယ်နော်ဆရာတော့ဟောမှာ39မှာနှစ်လဆေးတော့အခါအဘထံတော့ပြန်လာရွေးအဘဒီတစ္ဆာကတိရှိတဲ့အတိုင်းပြုလေဆိုတော့ဒီကျမ်းစာအရကြည့်မယ်ဆိုတော့သူတမီးကစတေခန္ဓာပေါ့ဟာပဲဒီဟာပေါ့ခုနဆရာပထမမေးသွားတဲ့အရာလေးဟုတ်တယ်ကျွန်တော်လည်းတော်တခုစဉ်းစားမိတယ်ဟာဒီလိုမျိုးအလားတူပေါ့နော်ဒီဟောထဲမှာလဲယောဟန်ဘာတစ္ဆာဆရာယောဟန်ရဲ့ကောင်းဖြတ်တဲ့အားလဲပေါ့နော်နည်းနည်းစင်တူတဲ့ဟာရှိတယ်ပေါ့ဆိုတော့ကျွန်တော်နားလေတဲ့ဟာတော့ဒီဟာလဲဖယားရဲ့အကြံစီတစ်ခုဖြစ်နိုင်တယ်လို့လဲကျွန်တော်ကတော့အဲ့လိုမျိုးနားလေတယ်ဘာကြောင့်လဲဆိုတော့ယောဟန်ကိုလဲအဲ့လိုမျိုးပေါ့နော်သူရဲ့ယောဟန်ကိုလဲကောင်းဖြတ်စေတဲ့အရာကလဲကျွန်တော်ကြည့်မယ်ဆိုရင်တော့ဒီဆရာကြီးဒီနောက်ကပတ်တော်ဝင်ခါတဲ့ခါမာတွေမှာနိုင်ရှင်ပြမပြောတဲ့အခါတွေမှာသခင်ယေရှုရဲ့အချိန်ရောက်လာပြီဖြစ်တဲ့အတွက်ကြောင့်ယောဟန်ကိုဖျားသခင်ကတ
တင်းယူလိုက်တယ်ဆိုတော့ပုံစံလိုမျိုးနဲ့ပေါ့နော်ဆိုတော့နှစ်ယောက်ဖြစ်နေရင်လူတွေကဟိုလူစကားနားထောင်မလားဒီလူစကားနားထောင်မလားဖြစ်လာပြီးတော့မှအเจ้าအမျိုးမျိုးအငင်းပွားဖွယ်ရာဖြစ်နိုင်တယ်ဒါကြောင့်ဘုရားသခင်ကတယောက်ကိုရုပ်သိမ်းပြီးမှဒီတယောက်ကိုအစားထိုးလိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုး context ပုံစံလိုမျိုးဒီနိုင်ရှင်ကြည့်မယ်ဆိုရင်တော့နော်ဒီဒီဟာလဲဘုရားသခင်ရဲ့ရှေ့မှာသူကရန်သူတွေနဲ့အဲ့လိုမျိုးဘုရားရှေ့မှာကျင်ဆိုခြင်းပေါ့ဘယ်လိုပြောမလဲစင်ခေါ်မှုတစ်ခုလောက်လိုက်တဲ့အခါမှာဘုရားသခင်ကတကယ်ဒီလူကိုပေးလိုက်လို့ရှိရောပေါ့နော်ဘုရားအပေါ်မှာတစ္ဆာရှိနိုင်မလားဆိုတော့အစင်ခေါ်မှုအနေနဲ့အဖို့အခါလေးတစ်ခုအဲ့လိုမျိုးဘုရားကနေဘုရားရဲ့အကြံစီတစ်ခုလို့ပဲကျွန်တော်တို့နားလေတယ်ဆိုတော့ဒီဟာပေါ့နော်ကျွန်တော်ဟိုအထက်မှာကျန်ကိုလေးတစ်ခုတွေ့မိတယ်အဲ့ဒီတောလေရာကျန်အခန်းကြီး30မှာပေါ့နော်တော်လေရကြအခန်းကြီး30အပိုက်ငယ်နှိမှာတွေးမိတာကဘာပြောထားလဲဆိုတော့ဘုရားသခင်ကဒီမောရှေကိုပေါ့နော်သူရဲ့ဣတီလလူမျိုးတွေကိုမှာပါဆိုပြီးတော့မှာတဲ့အထဲမှာလူယောက်ျားဒီသာဝရဘုရားအားတစ္ဆာဂတိပြုတော်လကောင်းကိုယ်စိတ်ဝိညာဉ်၌ချီတော်၍ကျင့်ဆိုခြင်းကိုပြုတော်လကောင်းမိမိပြောသောစကားကိုမဖြတ်ဘဲမိမိနှုတ်ထွက်ရှိတဲ့အတိုင်းပြုရမည်ဆိုမှရေးထားတယ်ပေါ့နော်ဆိုတော့အဲ့ဒီနှိုင်းရှင်တဲ့ဒီကျန်ကိုလေးကြည့်တဲ့အခါမှာဘလို့ပဲဖြစ်ဖြစ်ဘုရားရှင်မှာကျွန်တော်ဂရိထားပြီးတဲ့အရာပေါ်မှာဘုရားသခင်ကကြီးမားတဲ့အဖို့အခတစ်ခုတစ်စုံတစ်ခုဘုရားသခင်ကပဲပြင်ဆင်ပေးတယ်ပေါ့နော်ကျွန်တော်တော့အဲ့လိုနားလေတယ်ဆိုတော့ဒီအရာကခုနဆရာမေးတဲ့မေခွန်းလေးကျွန်တော်အနေနဲ့ဖြေမယ်ဆိုတော့ဘုရားကိုပူဇော်တာကဒီပူဇော်တင်လားမပူဇော်တင်ဘူးလားဆိုတဲ့အရာကဘုရားသခင်ပြုပေးတဲ့အဲ့ဒီအရာအแทမှာဘုရားသခင်ကပြန်ပြီးမှဒီနှုတ်ယူတဲ့ဟာပေါ့နော်ဘုရားရဲ့အကြံစီတစ်ခုပဲဆိုတော့ကျွန်တော်အနေနဲ့ကတော့ဒါတော့ဒီ issue ညင်းဆရာတစ်ခုတော့မမြင်ဘူးပေါ့နော်ဆရာဟုတ်ပါပြီဒါတော့အကျမ်းရဲ့ context အရာချူနော်သူသမီးကိုလုံးဝပူဇော်လိုက်တယ်ဆိုတာကိုပဲကျွန်တော်တို့ကတိရဒါကြောင့်လည်းအိသေလလူမျိုးတွေကတနစ်မှာ၄ရက်အထိငိုကြွေးမိတန်းတာကိုအစင်အလာတော်လုတ်တယ်ဆိုတော့တကယ်လည်းတတ်ပြီးတော့ပူဇော်လိုက်တယ်ဆိုတာတော့ထင်ရှားတာထင်ရှားတယ်အဲဝကကျွန်တော်တခုပြောမှာဒီမှာသူ့ရဲ့38တော့39ရဲ့ context ကဟိုမှာရှိတယ်39မှာပေါ့သူ့ရဲ့ original version မှာသူကว่าเยฟตาตัวตัดพี่มาเยฟตาตัดพี่มางูเราไม่หุบเป็นเนี่ยตู้เยอปุปัญญาผิดชิ้นหมดตาตะบีไม่ยะชิ้นด้วยงูจ้วยดาผิดเลยดาออริจินัลวาชิ้นมาดาก็รอวางบอกครับเสียပြောแต่แท้มาตะเกตัดตาไม่หุบอยู่ဆိုเลยชูดาวบ่เดี๋ยวทีชั่วเยฟตาตัดได้ด้วยแล้วครับมาဒီတိုင်းဟို39 38 3ဟို39ပဲကြည့်တဲ့အခါမှာတော့တပ်ပြီးမှပူဇော်လိုက်တယ်လို့ပြောပေမဲ့သူ့ငွေရင်းချမ်းစာမှာ39 context ပေါ့39ရဲ့အဖြေက39မှာရှိတယ်သူက4ရက်သူကငိုကြွေးရတာဒါကတပ်ပြီးမှငိုကြွေးတာမဟုတ်ဘူးね39ရဲ့ context ကြီးတာကျမရဲ့အဖြူကညာဖြစ်ချင်းကိုငိုကြွေးမိတမ်းရမိအကြောင်းနိလအပတ်လုံးအလွတ်နေပြစေလို့အပအခွင့်တောင်းဒီတိုင်းဆိုမှာဘုရားကို even ဆိုတဲ့ဒီ Russia scholar တော့သူတို့ Jew context ကိုဟုတ်တယ် Jew culture ကိုဟုတ်တယ်အဲ့လိုပြောတော့ဘာ so အဲ့ဒါလည်းနည်းနည်းထပ်ဖြည့်ပေးချင်တယ်ပိုစဉ်းစားလို့ရအောင်ပေါ့လေတကယ်တတ်လားမတတ်လားဆိုတော့ဆရာတို့စဉ်းစားကြည့်ကြပါဦးအဲ့ဒါဘယ်လိုလုပ်ကြမလဲကဲအဲ့ဒါပဲ theology ဆိုเสียเสียเมเรหัวกะเยผัตตะกะตู้เยตะมี้โกตัดดาล่ะตู้ตะมี้กะเยผัตตะโกตัดดาล่ะจ้างสาก็တော့ตะมี้กะอตักขันยะดามุล่ะเสียเสียซ้ายပြောတာกะหัวตะมี้กะอเผโกเปลี่ยนตัดตะโลမျိုးอะไรမျိုးปုံขึ้นเนี่ยล่ะမဟုတ်မဟုတ်အခုเสียတို့ပြောတဲ့ဟာหัวจ้างสาอย่างဆိုရင်เยผัตตะกะติท้าในအတိုင်းပါတယ်တမီးကိုတတ်တယ်ပေါ့ဟုတ်တယ်မလားဒါပေမဲ့စကောလာတွေကတမီးကိုတတ်တာမဟုတ်ဘူးတဲ့သူတို့က
ဖြစ်လို့လဲဆိုရင်တမိကိုတတ်မတတ်ရတဲ့အကြောင်းအရာထဲမှာဟိုခဏအများကြီးပြောရ ாய் ကွာတင်မလားပညာတရားအရာဘာညာမဖြစ်နိုင်ဘူးဆိုတဲ့ဟာဒါပေမဲ့အခု biblical context အရာပေါ့39ရဲ့အဖြေဘာဖြစ်လို့ငိုကြွေးတယ်လဲဆိုတော့အဖြေက39ရဲ့ context ဟုတ်တယ်အပိုင်39မှာလေတော့ဂျူးလူမျိုးတွေကအဲ့ခေတ်တုန်းကပေါ့လေးရက်တော့အသားမျိုးမရချင်းအတွက်သူတို့ငိုကြွေးတာဖြစ်တယ်သူတမိသေးလို့ငိုတာမဟုတ်ဘူးဆိုမှအဲအဲ့လို Russia scholar တွေအဲ့လိုအနေဖွင့်နေဆိုတဲ့အကြောင်းဆရာပြောပြတာဒါကြောင့်ဟိုတတ်လားမတတ်လားဆိုတော့ဆရာတို့ဘုမငင်းခုံလို့ကောင်းအောင်နော်ဘုမမြင်အောင်ကျွန်တော်ကပံ့ပိုးပေးတဲ့သဘောပါ Okay. အဲ့ဒါကြောင့်ဟောဒါနဲ့ပတ်သက်ပြီးကတော့ခဏပြောလို့ပေါ့ theology ကတော့ game လို့လို့ပဲလို့ပြောကြတာရှုထောင့်အမျိုးမျိုးကနေရှုထောင့်အမျိုးမျိုးကနေလို့ပြောကြတာဒါပေမဲ့အဲဒါတို့ကျွန်တော်တို့ဟိုလိုအကျမ်းစာကိုပါလေဟိုအနက်ဖွင့်တဲ့အခါမှာဒီကျမ်းပိုက်တစ်ပိုက်ရဲ့ဒီကျမ်းပိုက်တစ်ပိုက်ရဲ့အနက်က the whole ကျမ်းစာရဲ့ဟိုကျမ်းစာတအုပ်လုံးရဲ့ stand နဲ့လဲဟိုချော်လို့မရဘူးပေါ့မရဘူးပေါ့အဲ့ဒီပိုင်းလည်းပြန်စဉ်းစားရတော့နော်ဥပမာအခုဟိုကပ္ပောင်းချမ်းမှာပါတဲ့ဟာဟိုပါလဲဖျားရဲ့သားတွေနဲ့လူသမီးတွေနဲ့ရတဲ့အခါမှာဟိုအဲ့ဒီလူတွေကရှီးကာလာကနေပြီးတော့အမတန်အာကြီးတဲ့လူတွေဖြစ်တဲ့အခါကျတော့အဲ့ဒီဖျားသားဆိုတာကို angel ဆိုပြီးတော့တခါလဲကျွန်တော်တို့ကအများဖြင့်က traditionally အဲ့လိုပြောလိုက်တာပေါ့အဲ့လိုပြောလိုက်တဲ့အခါကျတော့ကျမ်းစာတစ်ခုလုံးရဲ့ context ကြီးอ่ะဒါဆို angel မှာ sex ရှိသလားဆိုတဲ့ပြဿနာ another issue ဒါဆို angel ရ sex ရှိရဲ့ဆိုရင်အဲ့ဒီ angel ရကောင်းကင်တမန်တွေက link ရှိတယ်ဆိုရင်မျိုးပွားလို့ရသလားဆိုတာမျိုးတွေဆက်ပြီးတော့စဉ်းစားဖို့ဖြစ်လာတာပေါ့အဲ့ဒါ the whole concept ပြအဲ့အဲ့ဒီသဘောမျိုးပေါ့အခုရေဖတာကတော့ဒါဂတိပေးလိုက်ပြီးသူတမီလဲလာပြီးသူတမီလဲတတ်လိုက်ပြီးဟိုမှာငူထွေးတယ်ပါညာပြောပေမဲ့ the whole concept အရာဘုရားသခင်ကအဲ့လိုလူပူဇော်တာကိုလက်ခံမလားဆိုတော့အဲ့ဒီဘုရားသခင်ရဲ့ကျမ်းစာတအုပ်လုံးရဲ့ concept အရာဆိုရင်အဲ့ဒါဘယ်လို engage လုပ်မလဲဆိုတာကိုစဉ်းစားတာပါအဲ့ဒီပိုင်းပါအဲ့ဒီပိုင်းအဲ့ဒါကိုစဉ်းစားရင်းနဲ့အခုဆိုင်းအောင်ပြောတဲ့ဓမ္မပညာရှင်တွေကနေဒါဆိုဒီလိုဖြစ်နိုင်မယ်ဆိုတော့လမ်းကြောင်းတစ်ကြောင်းကိုပြန်ပြီးတော့သူက afraid ချပြလာတဲ့သဘောအဲ့ဒါကြောင့်ကျွန်တော်တို့ကဒီကျမ်းစာတွေကို page by passage by passage interpretation လုပ်တဲ့အခါမှာ the whole the ကျမ်းစာ the whole concept နဲ့ trip နဲ့ဟိုတိချလိုင်းတစ်ခုမထွက်သွားဘူးအဲ့ဒါအမြဲတမ်းပြန်ပြန်ပြီးတော့စဉ်းစားရတဲ့အပိုင်းအဲ့ဒါစဉ်းစားရတော့အဲ့ဒါကြောင့်ဒါလေးကအဲ့ဒါလေးစဉ်းစားဖို့အချက်လေးတစ်ချက်ပေါ်နေတယ်ဆိုတဲ့အကြောင်းကိုပြောကြတာပါတကယ်တော့ဒီ theology ဆိုတာကတော့အဲ့လိုပဲစဉ်းစားရင် argue လုပ်ရင်းနဲ့ဟိုအခုဓမ္မပညာမှာကဲအာဒံအေဝဘုရားသခင်ကအာဒံအေဝကိုမစားနဲ့အသီးကိုစားတဲ့နေ့သိမယ်ဆိုတော့ကျွန်တော်တို့ကရိုးရိုးလက်ခံလိုက်တဲ့အခါကျတော့ဟုတ်ပြီအသီးစားတယ်စားတော့အပြစ်ဖြစ်သွားတယ်နားမထောင်ခြင်းဆိုတဲ့အပိုင်းကိုသွားပြီမယ်တခြားဓမ္မပညာရှင်တွေကပြောလို့ဆိုမစားနဲ့လို့ပညတ်ထားတယ်ဆိုကြတဲ့ပညတ်ရှိတယ်ဆိုကြတဲ့ကအေဒင်ဥယျာဉ်က perfect ရှိတဲ့
ส่งเรียนเนี่ยครีเอชั่นหรือเปล่ารู้ยามล่ะสุดเลยไม่กงบ่แต่แกรู้แต่แกส่งเรียนเนี่ยส่วนบางทีรู้รอรู้ดีแต่เลยสุดเลยฮะอันนั้นมิวลี่ดีบ่เนาะอันนั้นมิวลี่ดีดาริยาจันนรู้ซึ่งราชาเลยอปายนี่บ่เลยสุดเลยถ้าเจอออะกูตะคูบีตะคูไอ้นี่ปอมมาจันนรู้ปูบีแล้วซึ่งราลุยาโรปูบีแล้วลีลาเสียดีมีอาตัวเราจันนรู้เชื่อจันนะแต่แกรู้ธรรมะปัญญาสุดเอลูเวตีสาวตัวจ้าเราเนาะตัวเราดาวูตะชู้ก็เลยขนาดเปียวตัวบ่ลงอ่ะฮะดาจันซามาดาฟันดาเมนทัลเรียรอดาจันซาดีโลเว้ป่าสุดีโลเว้ရှင်ปอลูอ่ะตู้เยเวทนามาขันย่าได้อะอย่างนี้เปี่ยวผู้ตุสุ3เจ็งตองไปมันก็เจซูฤทธิ์เต็มผู้หลุหลอดได้สารันเยตะมันสู้สุดอไอ้สู้ตัวชั่วเนี่ยพยาลูกบอกเลยตัวชั่วก็ตะมาแต่มาอลิ้นยะตัวได้คาตุ3เจ็งลงไหม้ตัวได้ตัวจองปอลูเยญ่ลงอ่ะไซด์เอฟเฟคผิดท่าได้ตัวจองญ่ลงอ่ะแน่แน่หนาเลยแต่เจ้าหมอกอลอเต้โรกาลาตี้โรยีได้ค่ะอีเมียเราชี้รอสาเนี่ยตนเรายีได้สอปอลมาเนี่ยลงปัตตนาရှိတယ်လို့ပြောပေမဲ့ဖန်ဒမန်တရီကမဟုတ်ဘူးကျမ်းစာမှာစူးဆိုရင်စူးပဲဟိုဘာမှအနှစ်ထပ်မဖွင့်နဲ့တော့စူးလို့ပြောတဲ့အတွက်ကြောင့်စူးတယ်ဆိုတော့ကဲဒါဆိုအဲ့ဒီစူးကဘယ်မှာစူးနေရလဲဆိုတာမျိုးပေါ့ခဏပြောလို့ဆိုတော့အဲ့ဒါတွေကဟိုအနာတ issue ပြန်ဖြစ်တာပေါ့နော်အဲ့ဒါကြောင့်အခုဒီဟာလဲခဏပြောလို့ဒီ concept အရာဆိုတော့ပူဇော်မယ်ပြောပြီဒီမှာသူသမီးလဲပြောပြီအားတခါလဲပူဇော်လိုက်ပြီးကဲပြီးသွားပြီဘာထပ်မပြောနဲ့ဆိုလဲဒါ is okay ဒါလည်းငရဲမရောက်ပါဘူးအဲ့လိုလက်ခံနိုင်လို့လည်းငရဲမသွားပါဘူးကျွန်တော်ပြောချင်တာဒါပေမဲ့ the whole concept နဲ့ဆိုရင်ဒီကောင်ကနည်းနည်းမဟုတ်ဘူးနော်ဒါကတခြားအစားထိုးပြီးတော့ interpretation ရှိနိုင်တယ်ဆိုတယ်ဆိုရင်လည်းအဲ့ဒါလည်းကောင်းကင်နိုင်ငံမှာပို့စုရမှာတော့မဟုတ်ဘူးပေါ့လေငရဲသွားမှာလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကပို့ပြီးတော့ဩဖះရဲ့သဘောတော့ပို့လေ့လာပြီးတော့ဩဖះကဒီလိုပါလားဆိုတော့ပို့တိလာဖို့အပိုင်းကိုပို့စဉ်းစားသွားဖို့ပဲဖြစ်တယ်ပေါ့နော်အဲ့ဒါလေးတစ်ချက်ရှိတယ် now အေးပေါ့ဒီနေ့တော့အချိန်လည်းနည်းနည်းလွန်သွားပြီဆိုတော့ဟောနောက်တစ်ပတ်ကျရင်အရှံဆုံးကိစ္စလည်းနည်းနည်းလေးပြောပြီးမှကျွန်တော်တို့ဓမ္မရာဆိုရင်ပို့ပြန်ပြီးတော့ဆက်ပြီးတော့နည်းနည်းသွားကြရအောင်လို့เนาะဒီနေ့တော့အချိန်လည်းနည်းနည်းလေးဟိုလင့်လာပြီဆိုပါလေโอเคเนาะဒါဆိုเนาะဟုတ်ပြီเนาะဟုတ်ကဲ့ဆရာကျေးဇူးတင်ပါဆရာโอเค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 อ๋อตัวเจ็ดตัวเสียแกธรรมะที่อย่างนี้ฮะเราสนาอะไรสนุกแต่เจ้าพวกเจ้าเราอ่ะตะกาลีပြောတယ် theology เสียอะไรเหมือนกัน theology เนี่ยลุกไล่มาเว้ยโหโยโย่เลี้ยงจีโลอ่ะแล้วไม่อยากรู้สนาอะไรเนี่ยแล้วอายชื่อเลยสนาไอ้โยฮันนาเต็นเนี่ยเสียอ่ะပြောสนาခင်ဗျားမယုံကြည်တယ်တကယ်လောကမှာအသက်ရှင်တဲ့လူတွေอ่ะ theology นี่ပဲအသက်ရှင်တာအသက်ရှိတယ် theology นี่ซ้อๆตีอ่ะไม่ရှိอยู่แล้วเคลวินก็เลยรู้จานาริอ่ะโกโลอัตเต80 90ที่อัตเต80จานาริโอ